ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Bemis Audiobook Album Channel ကနေပြီးပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှလည်းဆရာကြီးသခင်ဘာတောင်ရဲ့ပန်းတာမစားဦးဆိုတဲ့စာအုပ်လေးရဲ့အပိုင်း3ကိုဖတ်ပြပေးမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ Bemis Audiobook Album မှကြိုဆိုပါရစေ။သင်ကအတန်စာအုပ်နောက်ထောင်ရတာကြားနေတတ်တဲ့သူတယောက်လား။ဒါဆိုရင်တော့ကျမတို့ရဲ့ Bemis Audiobook Album Channel လေးကို Subscribe လုပ်ထားဖို့အတွက်မမေ့ပါနဲ့နော်။ကျမတို့ရဲ့ဒုတိယ channel လေးဖြစ်တဲ့ဝေဖူးတန့်စင်ဆိုတဲ့ channel လေးကိုလည်းပဲ subscribe လုပ်ထားပေးဖို့တောင်းဆိုပါစီ။ဆရာကြီးသခင်ပါတောင်းရဲ့ပန်းတာမဆာဦးအခန်းဆက်တဲ့ဥသည်ဝီလူဝနကုမပြန်လာပြီးနောက်တလလောက်ကြာသောအခါတနေ့သောနနက်ဝီလီဝီလင်းအချိန်တွင်ဆွဲချင်းခက်ကြီးကြီးတစ်ခုကိုဘယ်ဘက်လက်မောင်းတွင်မနိုင်တနိုင်ချိတ်၍မြောက်ကုံမြုံမှပေမင်ကုံသို့ရှေးရှုလျက်မရှင်သောမျက်နှာထားနှင့်လမ်းတစ်ခုကိုတဖြည်းဖြည်းတက်လျက်ရှိသည်ထိုလမ်းတက်သည်လွန်ခဲ့သော၄-၅ခြားလလောက်ကပေပင်ကုန်းမှလာစဉ်တွင်ပန်းတာမမောင်လှဲရင်ကလေးကိုအပြေးမောင်း၍ချသောလမ်းစင်းပင်ဖြစ်သည်ပေပင်ကုန်းဘက်ကလာစဉ်ကလမ်းစင်းသည်ပေပင်ကုန်းဘက်သို့ပြန်လာသောအခါလမ်းတက်ဖြစ်၍နေလေသည်လမ်းတက်ကိုတက်ရခြင်းသည်လမ်းစင်းကိုဆင်းရသလောက်မလွယ်ဥသည်စူးစားကတက်လျက်ရှိသည်ဥမာအရင်ကလလွယ်နှင့်ဆင်းခဲ့သောလမ်းကိုခဲရင်စွာလမ်းတက်အဖြစ်နှင့်တက်ရသောကာယကဒုက္ခနှင့်သာတွေ့ရသည်မဟုတ်မိမိ၏နောင်ရည်အဖို့လည်းစေတသိကလမ်းတက်နှင့်ဆ၍တွေ့ရလေပြီမြောက်ကုံမျိုးမှတယောက်သည်ပြန်လာခဲ့သောဥသည်ယခင်ပေပင်ကုန်းကမြုံလင်းချက်မျိုးမျိုးနှင့်ထွက်၍လာခဲ့သောဥနှင့်များစွာခြားနား၍သွားလေပြီအရင်ကဥသည်အထီးဆိုရင်ဖို့မှမတန်ဖူးသောဥဖြစ်သည်ယခုဥမာဝီလူဝနက်ကွန်ကမြင်းစည်း၍ပြန်ခဲ့သည့်အကာလညခါကစ၍ဆိုင်းမပါဘုံမပါနှင့်ဥစားနတ်ဤနေတွင်သို့နေပြောင်းခဲ့ပြီးသောတမျိုးဥဖြစ်ခဲ့လေပြီတသက်မှတခါကြုံရသောဥဤအပြိုဘဝသည်တဇီဝတဘောမှနိဇီဝတဘောသို့ပြောင်းသွားခဲ့လေပြီဥသည်ဒီဥဒီဥပင်ဖြစ်တော်လဲဒီဥဒီဥလည်းမဟုတ်တော့ပြီဥသည်လမ်းတက်ဤအဆုံးသို့ရောက်သောအခါအမောပြေအနှဲငယ်နား၍ပေပင်ကုန်းဘက်သို့လှမ်း၍ကြည့်ရမှလိပ်ပြာလန်းသဖြင့်နောက်သို့ပြန်၍ကြည့်မိလေသည်လဲရင်လေးတစည်းသည်ဥလာသည့်ဘက်မှလာ၍ဥတက်ခဲ့သောလမ်းတက်ကိုတက်လျက်လာသည်ကိုမြင်ရလေသည်လဲပေါ်မှလူတစ်ယောက်သည်ဥအားနေအုံးနေအုံးဟုလက်ပြလျက်ရှိလေသည်ဥသည်ထိုလက်ပြသူကိုရက်ဆောင်နေသည်မကြာမီပင်လဲရင်ကလေးနှင့်လူသည်ဥ၏အနီးသို့ရောက်လာလေသည်ဘာလို့ဒီလိုတတိတ်ကလေးထွက်ပြေးရတာလဲတကယ်ဆိုရင်မောင်ကြီးကိုအကျိုးချောင်းပြောဖို့ကောင်းတယ်ဥမနေခြင်းဘူးဆိုရင်ဘသူမှတားနိုင်ကြမှာမဟုတ်ပဲနဲ့အခုတော့ကြည်စမ်းမအောင်ဥလုတ်ပုံကအမှတ်တမဲ့မောင်ကြီးအရာကအစောကြီးနိုးပေလို့ပေါ့မနိုးရင်တီးလိုက်ရမှာတော့မဟုတ်ဘူးမမီမီအောင်ဆိုပြီးနွားနှကောင်ကိုအတင်းရိုက်မောင်းလာလို့သာမိတယ်နွားတွေကိုကြည်စမ်းမအောင်ဟော်ရော်ရဲဖြစ်ပြီးမောလွန်းလို့ပြီးတော့လေတကယ်လို့ဥပြန်ချင်တပါဆိုရင်မောင်ကြီးလဲနဲ့လိုက်ပို့မှာပေါ့အခုလိုချီချင်းပြန်ဖို့ဘာလို့တလဲအခုမောင်ကြီးလိုက်လာတာလေဥပြန်မလိုက်ချင်ဘူးဆိုရင်ပေပင်ကုန်းကိုရောက်အောင်လိုက်ပို့မလို့ပါပြန်လိုက်ဖို့တော့မပြောနေတော့ပြန်မလိုက်ဘူးလို့မောင်ကြီးလည်းထင်တာပါပဲကိုင်းမလိုက်ရင်လည်းရွာကိုလိုက်ပို့မယ်ဆွဲချင်းကိုတင်ဥသည်ဘာမှမပြောပဲဆွဲချင်းကိုလှဲဖို့တင်ကလှဲဖို့သူတက်လေသည်ရခင်ကပန်းသာမမောင်နဲ့ရှင်၍လှဲစီရမီကိုကြောက်ခဲ့တော်လဲယခုမကြောက်တော့ပန်းသာမမောင်ကမူရခင်ကထိုလမ်းတက်ကြီးအရောက်တွင်ဥဤဝစုကဲ့သို့သောနှုတ်သောပားပြင်ကလေးကိုမနှမ်းရနှမ်းရအောင်အတင်းစူးစားခဲ့သည်များကိုမေ့လိပြီတို့ရတွင်ဥမာထိုအကြောင်းကိုမမေ့နိုင်သေးပန်းတာမမောင်သည်စိတ်မပါဘဲနဲ့စကားမရှိစကားရှာကဟူသည်ပြောဒီသည်ပြောလျက်ရှိသည်ဥသည်တခါတခါအင်းအဲလိုက်ခြင်းမှတပါအထူးသလည်းစကားရှိစွာပြန်ပြောခြင်းမပြုဤနည်းဖြင့်ပြင်းပြင်းရှိရှိနှင့်ပေပင်ကုန်းသို့နီး၍လာလေသည်ရွာဦးကျောင်းထိပ်ကပဒေသာကဲ့သို့ဝေးစားစွာပြီး၍နေသောပေပင်ကြီးကိုမြင်ရသောအခါဥမာမျက်ရည်တွယ်ကြလေသည်ဘာလို့ငိုရတာလဲ။အော်ငါမွေးတဲ့ရွာကိုပြန်ရောက်လာပါဗလားဆိုပြီးသတိရမိလို့ငိုတာပါ။ဒါတော့ဒီရွာမှာမမွေးရင်လေတနေရာမှာမွေးရမှာပေါ့။ဘသူဖြစ်ဖြစ်ဒီလိုကြီးပေါ့။ကျမအစကတည်းကမွေးမလာရင်ကောင်းမှာပဲ။မွေးလာတာမွေးမလာတာနဲ့မဆိုင်ပါဘူး။ဥအစတော့ကမြို့ကိုမလာခြင်းလဲမလာဘဲနေနိုင်တာပဲ။ကိုယ့်အကိုလာခြင်းလို့လာပြီးမှတော့ငိုနေလို့ဘာလို့ဥမာလဲ။လာတာလေမောင်ကြီးကိုချစ်လို့လာတာမဟုတ်ဘူးဆိုတာမောင်ကြီးသိပါတယ်ဒါတော့ဟုတ်ပါတယ်အစကသာမောင်ကြီးကိုကျမမေတ္တာရှိလို့လာရင်ကျမကိုကျမအခုလောက်ဆက်ဆုပ်မှာမဟုတ်ဘူးအခုတော့ကျမရုတ်တရက်တတိလက်ပြီးဒီလိုဖြစ်ရတာပဲ
ပန်းသာမမောင်သည်မဲ့ရွယ်မင်းငော့ကနားထောင်လျက်ရှိလေသည်အမှုလုံးမှပဲမောင်ကြီးသဘောကိုကျမတွေးမိတယ်ဒါတော့မိမတိုင်းဒီလိုပြောကြတာကြီးပဲရှင်ဒီစကားမျိုးမပြောနဲ့ရှင်ထပ်ပြောရင်ဒီဆွဲခြင်းနဲ့ပေါက်ချလိုက်မယ်မိမတိုင်းဒီလိုပြောကြပြီမယ်တချို့မိမကတကယ်စိတ်ထဲကဘာလို့ပြောတယ်ဆိုတာရှင်မသိဘူးလားစိတ်မဆိုးပါနဲ့မောင်ကြီးမှားသွားလို့ပါအားလုံးမောင်ကြီးအပြစ်ကြီးပါပဲမောင်ကြီးကိုစိတ်မကအောင်ထက်ကပြောမနေပါနဲ့ဥသဘောကြကျေနပ်အောင်မောင်ကြီးစောင့်ရှောက်ပါမယ်နောက်ကိုဥပင်ပင်မမန်းလှုပ်ဖို့မလိုရအောင်မောင်ကြီးကြီးရှုပါမယ်ဆက်ဆက်ရရမှာသူများနဲ့တူဝေးရစားရရင်ပြီးရောပေါ့နောက်ကိုမောင်ကြီးပေးတာကန်းနာကိုဘာမှမယူတော့ဘူးလို့ပြောပြီးပြီမလားကိုစိတ်ကမြတ်တာမရှိပဲနဲ့သူများပေးတာကိုယူနေရင်ကျမဟာငွေစရှာစားတဲ့အစားထဲကနဲ့ဘာထူးအောင်မလဲလူကိုမမြင်ရပဲဥပြောတာသာကြားရမယ်ဆိုရင်ဖြင့်ဥကိုပန်းတာမျိုးစားအဆက်တည်းမကဘူးဘရင်သမီးတော်လားလို့တော့မှတ်ရမှာဟာဟာကိုင်းဥမောင်ကြီးလည်းဓာပြန်မပြောတတ်ဘူးဒီတော့ဘာရိညာရိစကားရှိမနေပါနဲ့တော့မောင်ကြီးကတော့မွေးကလေးကမကောင်းခဲ့တာအခုလည်းမကောင်းဘူးနောက်လည်းကောင်းမှာမဟုတ်ဘူးပဲလို့ထားပါတော့တို့ပင်မဲမောင်ကြီးပြောတာကိုယုံပါနောက်ကိုဘာမှဥမကောင်းအောင်မောင်ကြီးမလုပ်တော့ပါဘူးဒီတော့နောက်ဆုံးမောင်ကြီးတခုတောင်းပန်မရစေဥဘာပဲဖြစ်ဖြစ်တခုခုအလိုရှိမယ်တခုခုအခက်ခဲနဲ့တွေ့မယ်ဆိုရင်မောင်ကြီးစီကိုအကြောင်းကြားလိုက်ပါဥအလိုရှိတာကိုရအောင်မောင်ကြီးတာဝန်ခံမှမယ်မောင်ကြီးတော့မြို့မယ်ရှိချင်မှရှိမယ်မမေနဲ့နေရတာစိတ်ညစ်လို့ရန်ကုန်ခဏသွားလိမ့်မလို့သူ့ပင်မဲ့ဥစီကစားလာတယ်ဆိုရင်မောင်ကြီးစီကိုပို့လိုက်မှာပဲဥသည်သူ့ကိုပြပင်ကုန်းထိအောင်လိုက်မပို့ရန်ပြောသဖြင့်ပေတရာဘေးနတ်စင်ကလေးနဲ့ညောင်ပင်ကြီးအောက်တွင်လဲကိုရက်ထားလေသည်ပန်းသာမမောင်သည်လဲပေါ်မှဆင်းပြီးလင်ဥကိုဂျိုင်းမှချီ၍ချလေသည်ဆွဲချင်းကိုလည်းဥဘေးတွင်ချပေးလေသည်ဥသည်ပန်းသာမမောင်ကိုအနေငယ်မိုကြည့်ပြီးနောက်ဆွဲချင်းကိုကောက်၍သူ့ရွာဘက်သို့ခရီးဆက်ရန်ပြင်လေသည်ပန်းသာမမောင်သည်ပါဇက်မှဆေးတံကိုဖြုတ်၍ဥအနားသို့လာပြီးလင်ဒီလိုပဲသွားတော့မလားတခါလောက်ပွေးလိုက်ပြစီအောင်ဟုပြောလေသည်သဘောတိုင်းပဲကျမကိုမောင်ကြီးနိုင်တာကိုဟုပြောကပန်းသာမမောင်ဘက်သို့လှည့်ပြီးလင်မျက်နာကိုမော့၍ပေးလေသည်ပန်းသာမမောင်သည်စိတ်မပါတဝက်ပါတဝက်နှင့်ကြောက်ရွံ့ကဲ့သို့တုန်လှုပ်ခြင်းမရှိသောဥဤပါးကလေးကိုနမ်းလေသည်ထိုခိုက်တွင်ဥမှာလမ်းပေါ်ရှိသပ္ပိများကိုသာအာယုံစူးစိုက်ကြည့်ရှုလျက်ရှိသည်ဖြင့်သူ့ဟာသူဘာကိုလှုပ်၍ဘာကိုလှုပ်မှန်းပင်ကောင်းစွာမသိဥသည်ပန်းသာမမောင်၏အလိုကိုလိုက်နာပြီးနောက်တွားမိပြုလေသည်ဟိုဘက်ပါကောမမွေးရဘူးလားဥသည်ယခင်ကကဲ့သို့ပူထူဖိန်ရှင်ခြင်းမရှိပဲပန်းသာမမောင်ပြောတိုင်းသာလိုက်နာ၍ကြံသောပါတစ်ဖက်ကိုလှည့်၍ပေးလေသည်ပန်းသာမမောင်လည်းရှေးနီးတူကြံသည်သမျှသောအချစ်တက်ရှင်ဖြင့်နှာခေါင်းတမြုပ်သုံးသက်တော်မူပြန်လေသည်ဥမောင်ကြီးကိုတခါမှပြန်မနှမ်းဘူးနော်မောင်ကြီးကိုတော့ဥဘယ်တော့မှချစ်မှာမဟုတ်ဘူးထမရဲ့မချစ်ပါဘူးလို့ဆိုတာဘယ်နှခါထပ်ပြောရအောင်ပါလဲမောင်ကြီးကိုကျမဘယ်တော့မှစိတ်ထဲကဝမ်းထဲကပါပြီးမေတ္တာမရှိခဲ့ဘူးနောက်ကိုလည်းမေတ္တာရှိမှမဟုတ်ဘူးကျမမှုသားတလုံးလောက်သုံးလိုက်မယ်ဆိုရင်ကျမမှာအများကြီးအကျိုးရှိမယ်ဆိုတာကိုကျမသိပါရဲ့။သို့ပေမဲ့မေတ္တာမရှိဘဲနဲ့တော့မေတ္တာရှိရဲ့လုံးမနေခြင်းဘူး။အစတုန်းကလေးကမေတ္တာရှိရင်ရှိရဲ့ပြောမှာပေါ့။ဘာမှဖုံးထားစရာမရှိပါဘူး။မောင်ကြီးကိုကျမမေတ္တာမရှိတာတော့အမှန်ပဲ။ပန်းသာမမောင်သည်သူ့စိတ်၌ထိခိုက်လာ၍လား၊လက်ပြမလုံ၍လားမသိ။တမချပြီးလင်ဘာမှတလောက်စိတ်မကောင်းဖြစ်နေဖို့မလိုပါဘူး။ဥကိုမောင်ကြီးမြောက်ပြောနေဖို့လည်းမလိုပါဘူးဒီတော့မောင်ကြီးပြောတာကိုယုံပါမောင်ကြီးကလောကအကြောင်းလေးသိလို့တကြောင်ဥရဲ့အကျိုးကိုလိုလို့လည်းတကြောင်ပြောတာပါဥမှာဘာမှစိတ်ငယ်ဖို့မရှိဘူးဒီစီတဝိုက်မှာဆိုရင်ဥနဲ့အလှပြိုင်မဲ့မိမမောင်ကြီးမမြင်ဘူးစင်ရသားတွေကဖြစ်ဖြစ်လူချမ်းသာတွေကဖြစ်ဖြစ်အဲ့တော့မောင်ကြီးကနင်းနေတတိပေးခြင်းနဲ့ဥရဲ့အလှအချောတွေကိုတိတ်ပြီးဝတ်မထားဘဲနဲ့ထုတ်ပြီးဗန်းပြနိုင်သမျှဗန်းပြရင်ဥမှာအကျိုးရှိမှာပဲဒါထက်ဥရဲ့ပြန်လိုက်ခဲ့ပါလားဒီလိုဥပြန်သွားတာကိုမောင်ကြီးမကြည့်နိုင်ပါဘူးလိုက်ဖို့စကားကိုတော်ပါကျမမောင်ကြီးအချောင်းကိုတိကလေးကစပြီးကျမစိတ်ကိုတခါတည်းပိုင်းဖြတ်လိုက်တာပဲတကယ်ဆိုတော့အမှုမလို့ခင်ကမောင်ကြီးအချောင်းကိုတိဖို့ကောင်းတာပေါ့ဒီတော့ပြန်လိုက်ဖို့ကိုမပြောပါနဲ့တော့ပြောလို့အလကားနေမှာပဲဒါဖြင့်၄၅၆လလောက်သာပေါင်းလိုက်ရတဲ့ကျုံမကျော်သွားပြီရောတားမရရင်လည်းမတက်နိုင်ဘူးပေါ့ယခင်ကဥအပေါ်တွင်အောင်ပွဲကျင်းမခဲ့သောပန်းသာမမောင်သည်ယခုအခါတွင်လက်လျှော့ကပြန်သွားလေသည်ဥသည်ဆွဲခြင်းကိုလက်မောင်းတွင်ချိတ်လျက်တတိကင်းနေသောသူကဲ့သို့စိုက်စိုက်ဆက်ဆိုင်နေလာလေသည်အတော်ကလေးရှောင်မိသောအခါ
နောက်မှခီးသွွားယောက်ျားတယောက်မိလာပြီးလျင်ဥအားကြုံညာစာရွက်တစ်ခုပေးလေသည်ထိုကြုံညာမှာကမ္မထံခိုင်းမှထုတ်ဝေသောကြုံညာစာရွက်ဖြစ်လေသည်ဥသည်ကြုံညာစာရွက်ကိုဖတ်၍ကြည့်ရာဘယ်သူမပြုတ်နှင့်အမူဟုစလုံးကြီးကြီးနှင့်ရေးထားသောခေါင်းစဉ်ကြီးကိုတွေ့လေသည်သူအဖြစ်ကိုသူမလုံသဖြင့်ခေါင်းကြီးရဲ့သွားလေသည်ရှေ့သို့ဆက်မဖက်ပဲခီးသွွားယောက်ျားအားနေပါဦးဦးကြီးရဲ့ကိုကလှုပ်တာမဟုတ်ပဲနဲ့သူများကလှုပ်လို့ခံရတာတော့ဘလို့ပြောမလဲဟုမေးလေသည်ကိုအမှုကိုလှုပ်တာကြီးပေါ်ဘယ်မှာသူများကလှုပ်တာရဲ့လို့ရှိမလဲလူတွင်ပါလို့နွားကြားကြိုက်တယ်ဆိုမဟုတ်လားလုံမလေးရဲ့ကျုပ်တော်ဦးကြီးပြောတာမယုံပါဘူးလောကမှာဖြစ်သမျှဟာကိုလှုပ်တဲ့အမှုကြီးဖြစ်ရမယ်ဆိုရင်ခက်ကုန်ရောပေါ့အနုနေပါအောင်အခုဦးကြီးပြောနေတာကောဦးကြီးယုံရဲ့လားအလိုခက်ပဲခက်ရကြည့်လုံမလေးရဲ့ဦးကြီးပြောတာကူမှဦးကြီးမယုံရင်ဘယ်သူပြောတာကိုဦးကြီးကယုံရအောင်မလဲဦးကြီးတို့စာတွေကလူတစ်ဖက်သားစိတ်မကောင်းစရာကြီးတွေပဲအမဒီစာတွေမကဘူးဒီစာထက်ကဲတာတွေတောင်ရှိသေးတယ်ဒါမှသာလူတွေနောင်တတရားရမှာပေါ့ဒီအကြောင်းကိုတငယ်မှပို့ပြီးသိချင်ရင်ကမ္မထမ်းစရာကြီးဆရာကြီးဦးဖြိုးတင်ဆိုတာမြို့လာမှာရှိလေရဲ့အဲသူ့စီကိုသွားရင်တငယ်မှသဘောကျလောက်အောင်ပြောပြလိုက်လိမ့်မယ်ဦးကြီးတော့တိတ်မပြောတတ်ဘူးဟုပြောပြီးနောက်ခီးသွွားယောက်ျားကြီးသည်လမ်းခွဲ၍သွားလေသည်ဦးသည်ခီးသွွားယောက်ျားကြီးအားစကားပြတ်မပေးလိုက်ပဲမျက်လွာကိုချ၍ယင်းတခုံခုံနှင့်ဆက်၍လာခဲ့လေသည်ပေပင်ကုန်းရွာကလေးကိုလှမ်း၍မြင်လိုက်သောအခါစိတ်ညိုးငယ်၍သွားလေသည်သူတို့အိမ်သို့ရောက်သွားသောအခါသူ့အမေနှင့်အစင်းနှင့်တွေ့လေသည်ဟဲ့မင်းကလေးဘယ်နဲ့လဲဘာဖြစ်လို့ပြင်လာသလဲအခုကြီးအိမ်ထောင်ပြုတ်ဖို့ပြင်လာတာလားမဟုတ်ပါဘူးအမေရဲ့ဒါဖြင့်အလေလားဟုတ်ကဲ့အလဲပဲဆိုပါတော့ဘယ်တော့မှမပြောင်းတော့မယ့်အလဲပါပဲဟဲ့မင်းကြီးရဲ့ညီဟာဘာဖြစ်လာတာလဲအေးရဲ့မထိတ်တာမလန့်တာရှိလိုက်တာညီမောင်ကညီကိုမယူဘူးတဲ့လားမောင်လည်းမဟုတ်ဘူးကျုပ်ကလည်းယူမှာမဟုတ်ဘူးဒေါ်ဘူးမသည်တမီချောအားတေးချစွာအကဲခတ်နေလေသည်လာစမ်းမအောင်မင်းကြီးရဲ့ညီဟာစကားကောင်အောင်ပြောစမ်းမအောင်ဥတီသူ့အမေစီကိုသွားပြီးလင်သူ့အမေဤလဲပင်ပေါ်တွင်မျက်နှာအလျက်သူ့အဖြစ်ပြက်ကိုပြောလေသည်ဒါနဲ့တော့ညီသူ့ကိုရအောင်မယူနိုင်ပဲကိုအေးဒီလိုဖြစ်ဖြစ်ပြီးတဲ့နောက်တော့ဘယ်မိမ့်မှပဲဖြစ်ဖြစ်ရအောင်ယူရမှာပေါ့အေးညီကတဲ့ဖြင်းတာကိုရအောင်ယူလိုက်မယ်လို့လဲဘယ်မိမ့်မှကပဲဖြစ်ဖြစ်ထင်မှာပဲအခုတော့အေးညီဟာကဒီလိုတန်းလန်းကြီးလှုပ်လာခဲ့တော့ပွဲထဲပြတာလို့ဖြစ်နေပြီရွာထဲမှာလည်းညီနဲ့သူနဲ့အချောင်းကိုဟိုးလေးတကြော်ပြောနေကြပြီအေးဒီတော့အခုဒီလိုဖြစ်လာခဲ့တယ်ဆိုတော့ကွာကြကုန်တာပေါ့တကယ်ဆိုရင်ညီအလိုကြီးညီမလိုက်ပဲအမေတို့အဖေတို့အကျိုးကိုငဲဖို့ကောင်းတယ်။ညီပဲစဉ်းစားကြည့်ပါဦး။အမိမှဆိုရင်လည်းတနေ့လုံးလှုပ်လိုက်ရတာဖက်ဖက်ကိုစားလို့မောင်းထောင်းပြီးရေခက်ပြီးထင်းခွေပြီးဟင်းရွက်ခူးနဲ့နေထွက်နေဝင်အားရတယ်ပဲမရှိဘူး။တခါတလေရှားလို့တော့မဖြောက်အားဘူး။ညီပြီဆိုရင်လည်းကောင်းကောင်းမာတာမဟုတ်ဘူး။အသက်ကလည်းကြီးပြီးဒီတော့ညီကိုအမေတို့အားကိုမိတာပေါ့။ဒီကညီလိုက်သွားတဲ့နေ့ကလည်းညီတို့နှစ်ယောက်လဲရင်ကလေးအတူတူစီးသွားကြတော့โอ้ตูรู้เนี่ยวเน่ชื่อตัวนอกไล่ญีไล่ตาณัพพัดปี้ดโลจ่าเนี่ยเบ้ลูกรองาใส่แท้ก็อ้อมไม่มีดีเด้พี่รออเมรุกูตูเป้ท่าดาฤกูแลญีเบ้จิบ่าวงาใส่แท้ก็รอตูดาฤเป้ดาหาดูเน่สุยမျိုးต่อลูกตาเป้ดาเบ้ลูกอ้อมไม่เด้ตะเกลูตูเน่ตูเน่สุยမျိုးต่อบูสุยิงตูเป้ดาฤหาญีกูคินลูกบ่อดาเน่เมียญีตูเน่ไอ้ทองปิ้วหย่าออมะลุ๊กแค่บูสุราหาอั่นมาเย่ဤသို့ဒေါ်ဘူးမသည်သူစိတ်ကူးနှင့်သူဥအားအပြစ်တင်လေသည်သူရတွင်အကယ်၍ဥကပင်သူနှင့်အင်ထောင်ပြုတ်ကျင်သည်ထားစီကားမူဥတယောက်တည်းဤအလိုနှင့်မပြီးနိုင်ပဲပန်းသာမမောင်ကပါလူလားမှဖြစ်နိုင်သောအချက်ဖြစ်သည်ကိုဒေါ်ဘူးမမသိဥသည်ပန်းသာမမောင်၏အလိုကိုစ၍လိုက်မိသောအခါတွင်သွေးနှင့်ကိုသားနှင့်ကိုဖြစ်၍သွေးသားကိုမထိန်နိုင်ခြင်းကြောင့်သာလိုက်မိခြင်းဖြစ်ဖွယ်ရာရှိတော်လဲတကြောင်အဖြစ်လဲနောက်ဆုံးတွင်သူနှင့်တင်းတင်းတဲတဲဇနီးခင်ပွန်ဖျက်လိုက်မည်ဟုထင်မှတ်သောကြောင့်သာလိုက်ခဲမိခြင်းဖြစ်ရသည်ပန်းသာမမောင်သည်ဥအားသားမယအဖြစ်နှင့်ထားဖို့အကြောင်းတကားမြမပြောဘူးကြီးအကယ်၍ပြောဖူးသည်ဆိုသည့်တိုင်အောင်လဲယုံကြည်မှယုံရအောင်မည်ယုံရသည်ဖြစ်စေမယုံရသည်ဖြစ်စေတကားတလီလောက်ပြောဖူးသည်ဆိုလင်တော်ပါသေးသည်ယခုမှမူဒီအကြောင်းကိုတကားဆို၍တကားမြမပြောဘူးသဖြင့်ဥမှာအဘယ်ခံချိအပ်နည်းတသမမယားပင်ဖြစ်စီကားမူအတိလင်သူဤမယားဟူသောဂုံကိုရလျင်ခံသာသေးသည်သူဤမယားဖြစ်သူရောက်လံလုံးလုံးမရှိဘဲနှင့်သူဤအလိုတော်ပြည့်ယုံတိတ်တိတ်ပုံခြေတော်အတင်ခံနေရမည်ဆိုသောသူဤကြီးစားအပျော်မနှင့်ပါချအုံမီနီပန်းသာမမောင်သည်ငွေစပေါ်ခြင်းကြောင့်သူ့ကိုအထင်သေးရသလို
ဝီဇာပေါ်သူလဲအယိုးနဲ့အသားနဲ့ဝီဇာရှားသောသူလဲအယိုးနဲ့အသားနဲ့ပဲဖြစ်သည်မဟုတ်လောတခုသောအယိုးနဲ့အသားကအခြားတခုသောအယိုးအသားအားအာဂန္တုကဖြစ်သောဝီဇာရှိမှုကလေးကိုအကြောင်းပြု၍အထင်မြင်သေးခြင်းသည်တရားပါသလောမြတ်တာပါသလောလူတို့သည်ဝီဇာရှိခြင်းကြောင့်ပို၍စိတ်နှလုံးယုံညံ့ကောင်းပါသလောဟု၍အပဖြစ်သောဝီဇာ၏တန်ဖိုးကိုအတိမတ်မပြုသောကဘာမိခင်လောင်ဖြစ်သောဥသည်မန်တက်ဟန်တူသည်တိုင်းလုံးကြော်သောဒေါ်ဘူးမသည်သူ့သမီး၏စိတ်ထားကိုသဘောမပေါက်ဒီခါမျိုးတွင်ဥဒီလိုလှုပ်ခဲ့ခြင်းသည်အများလှုပ်ယိုလှုပ်စင်နှင့်မညီညွတ်တို့ရာတွင်အများလှုပ်ယိုလှုပ်စင်နှင့်ညီညွတ်သည်ဖြစ်စေမညီညွတ်သည်ဖြစ်စေဥမှပြန်လာခဲ့လေပြီဥသည်ပန်းသာမမောင်ကိုလုံလုံလည်လည်ချင်းမေတ္တာတက်ဝင်ခဲ့ဘူးသည်မရှိယခုလည်းမတက်ဝင်အစကတည်းကပင်ကြောက်ရွံ့လွတ်အောင်ရှောင်နိုင်သမျှရှောင်ခဲ့လေသည်ခုကိုရမဲခိုက်တွင်အမျိုးမျိုးညံစင်ကဖန်းသဖြင့်မပြေးနိုင်၍အမိခံရပြီးနောက်သူနှူးလေသမ ्या ကိုတတိလက်ခိုက်ခဏတွင်ယုံမိလေသည်ထို့နောက်သူ့အကြောင်းကိုတိတိနဲ့တပြိုင်နဲ့တိတ်တဆိတ်ထွက်ပြေးခဲ့လေသည်ဥသည်ပန်းသာမမောင်ကိုမုန်းလာသည်မဟုတ်သို့တော်ချစ်ကားမချင်းသူ့အိမ်မှထွက်လာပြီးသည်ကစ၍သူ့ကိုဟင်းရွက်ကစုံရွက်လောက်မြအဖိုးမထားတော့ပြီဖြစ်သဖြင့်လူကဲ့သို့လွတ်ယုံပင်သူ့ကိုလင်မလုချင်တော့ဒီလိုဆိုရင်လေအေးဒီအချိန်နေမျိုးမရောက်အောင်တတိနဲ့နေရောပေါ့။အော်အမေအမေတဲ့ခဲ့တဲ့အမေပါလား။ကျုပ်အိမ်ကထွက်သွားတော့ငါလောကအကြောင်းကိုဘာမှနားလည်သေးတာမဟုတ်ပဲလားအမေရဲ့။အမေအစတော့ကဘာလို့တင်မပေးလိုက်တယ်လဲ။ယောက်ျားများနဲ့ဆက်ဆံရင်တတိနဲ့ဆက်ဆံလို့အမေပြောလိုက်ရင်ကျုပ်ဒီလိုအဖြစ်မျိုးရောက်ပါမလား။ငွေစားရှိရဲ့လူတွေရဲ့သားသမီးတွေမှာတော့ဝတ္ထုစားအုပ်တွေဖတ်ရလို့ယောက်ျားများကကြောက်စရာကောင်းတယ်ဆိုတဲ့အကြောင်းတွေကိုသိနိုင်တယ်။ကျုပ်မတော့ဒီလိုလဲသိခဲ့တာမဟုတ်ဘူးအမေကလည်းကူပြီးစောင့်ရှောက်ပေးတာမဟုတ်ဘူးဒီတော့ကျုပ်ကိုအပြစ်တင်မနေပါနဲ့တော့အမေကြောင့်ဖြစ်ရတာပဲကိုင်းအေးဖြစ်မိတာလဲဖြစ်မိပါစေတော့အမေဖြစ်ပါပဲအမေကလည်းညီးကိုတတိမပေးလိုက်တာကတော့ဒီလိုလားအေးကောင်လေးကညီးပေါ်မှာမြတ်တာရှိနေပုံရတယ်ဒီတော့ညီးနဲ့သူနဲ့နောက်ကိုအကြောင်းပါဖို့လမ်းရှိရဲ့လို့ငါပြောလိုက်ရင်ညီးစိတ်ကတမျိုးဆိုတော့လိုက်သွားချင်မှသွားအောင်ပါညီလိုက်မသွားပြန်ဘူးဆိုရင်လေလက်ဦးကိုဖယ်လိုက်ရကြာနေအောင်ပါအေးဒါနဲ့ငါလည်းညီကိုအရွယ်ကလေးရှိတော့မှတော်တဲ့လူနဲ့ဖြစ်ချင်ရင်ဖြစ်သွားပါစေလို့လည်းအောက်မိမိတယ်လောကကြီးဟာတဲ့ခက်တဲ့အေးသိပ်ပြီးမိန်ကလေးရဲ့လို့အိမ်တွေကောင်းနေပြန်မဖြစ်လဲဟန်မကြဘူးကျောင်းတကာတုပ်သမီးတွေအပြိုဟိုင်းကြီးတွေဖြစ်နေတာကြိပ်ပါလားကိုင်းအေးဖြစ်ပြီးသားတော့ရှိပါစေတော့ဒုကံပေါ့ဥစ္စာကံပြီးမရသေးနောက်နေပြပါမရှိရဆိုတဲ့လူကြီးသူမှာစကားလဲရှိတာပဲအခန်းစနစ်မြောက်ကုံမျိုးတိုက်ပွဲ၌ဥမာတက်လန်၍မလာတမဆုတ်ခွာလာကြရတော့လဲသူ့အဖို့ပေပင်ကုန်းသူအပြိုကလေးထိုးကမူထိုးခဲ့သူမထင်ကြကြီးမိမိတို့နဲ့ရေခတ်ဖက်ထင်းခွေဖက်နွားချောင်းဖက်ဟင်းရွက်ကူဖက်ဖြစ်တော့ကြေးတော်သူမကလေးမဆဥသည်တက်တောင်သာပူထုလူမစုရပဲငွေပိုင်ရှင်ရက်ကြီးသားတူအဖို့တွင်အောင်ပွဲစီရအောင်တက်ကြီးချခဲ့ပြီဟုမှတ်ယူကြလျက်ဝကောင်ဆလာဝစ်စင်၍ဥကိုဩဘာပေးရန်စုယုံလာရောက်ကြလေသည်အချို့ကဥသည်မင်းကတော်ဆိုးတော်ဖြစ်တော့မီစစဲဖြစ်၍တနက်ခါခြေဆုံးခေါင်းဆုံးလိမ့်ပြီးအသားမွေးလျက်နေလိမ့်မည်အမှတ်ဖြင့်တနက်ခါကောက်လက်ဆောင်ယူလာခဲ့ကြလေသည်အချို့ကတယောအချို့ကကင်မွန်သည်အချို့ကစိတ်ဖလူပွင့်ချရာပွင့်ဇွန်ပွင့်စပယ်ပွင့်စသည်ဖြင့်အသီးသီးကိုစီကိုကလက်ဆောင်နောက်မကျစေရန်စူးစားရှာကြံလာကြလေသည်ဥမာသူ့ဖို့ကလေးများကိုမြင်ရတော့ကလူမြင်လျင်အမူလှုပ်၍အပူယုံနှင့်ပြုံးကနေရတော်လဲသူ့ဝမ်းထဲကမူနေမတိဘူးဟဲ့နော်ကြော့မူဆိုတကယ်တော့နေမတိထိုင်မသာဖြစ်လျက်ရှိလေသည်ဒေါ်ဘူးမကသူ့သမီးနဲ့တမက်လောင်ပန်းသာမမောင်မှဆလဲဝင်ဖေမမဲခင်ကမောင်နှင့်မင်းနဲ့ကွဲခဲ့ကြတော်လဲသတင်းချုပ်ပွဲတော်မီပြန်ပေါင်းထုတ်ပွဲကြီးကျင်းပနိုင်လိမ့်မည်ဟုမျှော်လင့်လျက်ရှိသဖြင့်ငိုအားထက်ရဲအားတန့်လျက်ရှိလေသည်ဟေ့မင်းကလေးရေဟောဒီမှာညီဖို့တွေလာနေတယ်ဟေ့ထွက်ကြိုလိုက်ပါဦးဟုတ်ကဲ့မေဟုတ်ကဲ့ဟဲ့ကောင်မတွေလာကြဟိလာကြဟဲ့ကောင်မညီတော်ဝလာပါလားအေးအစိုးရကတော့ဖြစ်ခါနီးလို့ထင်းနေညီတို့အစိုးရကတော့လောင်းဆိုတော့မြို့မှာအစားကောင်းအတော့ကောင်းတွေတိတ်စားနေရမှာပေါ့နော်လာမှာကောင်းကောင်းလာစမ်းပါအေးညီတို့ကငါ့ကိုခနဲ့မနေကြပါနဲ့တမီးရေညီဖော်တွေကော်ဖီဖြော်တိုက်ပါအေးဘစ်ကွတ်မုတ်လည်းရှိသေးတယ်မဟုတ်လားအေးကျွေးပါအေးကျွေးပါတို့တော်မယ်ဒီလိုဟာမျိုးမစားရပါဘူးအကြီးပူတို့ကတဲဩတိုက်နေပါပေါ့လေတမီချော်မျက်နာနဲ့ကြုတ်တို့တော့ဝါအောင်စားရလိမ့်မယ်တော့အာမနာနိုင်ဘူးကိုင်းထိုင်ကြ၏ညီတို့ကပါလေဖေမပါတဲ့ရွာလာသလားထိုင်ကြပါ၏ဦးသည်ပိုင်းလုံးကော်စောကြီးကိုခင်း၍ပေးလေသည်ဒေါ်ဘူးမသည်ငါရင်နှွေးသွားတယ်လိုက်အောင်မယ်ဆိုကမိဖို့ကြောင့်ဘက်သို့သွားလေသည်
။ဦးသည်ပန်းသားမမောင်၏ပိုးကြီးပန်းကြီးများဖြစ်သောကော်ဖီပကံများကိုတင်ထားရမှတွား၍ယူလေသည်။သူ့အဖော်များသည်ဦးကိုခြေဆုံးကောင်းဆုံးစိမ့်စိမ့်ပါအောင်ကြီးကြလေသည်။တယောက်ကဒီကောင်မတိတ်ထွားလာတာပဲ။ဝါလည်းတိတ်ဝလာတယ်အေး။သူယူသားယူမှဟုတ်ခဲ့လားမသိဘူး။အခုသူဝတ်ထားတဲ့ဖဲတွန့်အင်ဂျီဟာလည်းသူ့အကောင်ကပေးလိုက်တာပဲထင်နေအေး။တို့ကောင်မမို့တို့ပြောတာမဟုတ်ဘူး။ဒီကောင်မကတော်တော်ချောတယ်အေး။ဒါကြောင့်သူ့အကောင်ကဆွဲတာထင်မှရဲ့အေးဟုပြောလေသည်။ထိုအခါကြားတယောက်ကဆွဲဆိုဘာပြောကောင်းမလဲ။ချောင်းထဲမှာသွားလျှော်လို့တော့မကျွတ်ဘူးပေါ့အေးဟုပြောလေသည်။ကြံဖော်တို့လည်းသဘောကျတဲ့ဖြင့်ဝါကနေဟားတိုက်ကြလေသည်။သူ့အဖော်များသည်ဘာကိုပြော၍နေရသည်ဟုအသေးချာမကြားရတော့လဲ။ဦးစိတ်ထဲမှာကသူ့အကြောင်းပြောပြီးရဲကြမှာပဲဟုအောင်းမိကစိတ်မလုံးပဲရှိလေသည်။ဒေါ်ဘူးမကနားဆွ၍နေတော်သူဖြစ်သည်ဖြင့်သူတို့ပြောသည်မဆိုသည်မကိုကြားလိုက်၍ရေနွေးကြိုရင်ဖရနာပီတီဂွန်းစီထီလျက်ရှိလေသည်။ဦးသည်ကော်ဖီပကံများကိုယူ၍မိဖို့ထဲသို့ပို့ပြီးနောက်သူ့ဖော်များနှင့်ဝိုင်းဖွဲ့ကဟိုတင်းပြောဒီတင်းပြောနှင့်စိတ်ပြေလျောက်ဖြစ်လျက်ပြောသည်လိုလိုပင်ဖြစ်၍လာလေသည်။သူစိတ်ထဲ၌လည်းညီတို့တောသူကလေးတွေဟာဘာမှလောကကြောင်းနားမလည်သေးဘူး။ငါကဆောင်းခွဲအောင်လာခဲ့ပြီတော့ဟုပြောကျင်သည်လိုလိုရှာယာ၍ပင်လာမိလေသည်။သူ့အဖော်ရိုးရိုးမမိုက်ကလေးများကလည်းဥထံမှာမင်းကတော်ဖြစ်နေနိတရီကလေးများကိုဒူးပစစ်ချကတောင်းလို့သောဆနများပေါ်လာကြလေသည်။မင်းကတော်ကြီးဦးသည်ကော်ဖီကိုကြကြနနကိုတိုင်းဖြော်ပြီးလင်ဧကောင်ဆောင်ကောင်တို့အားတိုက်ကြွေးဧကန်လေသည်။သူ့အဖော်များလည်းစားလိုက်တောက်လိုက်ဟားတိုက်လိုက်နဲ့စူညံလျက်ရှိသည်မှာလက်ပံပင်ဇရက်ကြသည်နဲ့နင်လားငါလားရှိလေသည်။ဥမာရေပေါ်ပြုံးဖော်များအနားတွင်ရှိနေသောအခါတွင်လောက၌ပူဖို့ပင်ဖို့စိတ်ညစ်ဖို့တောကားဖြစ်ဖို့စသောအကြောင်းတရားများမရှိလေတကယ်သို့ပင်ထင်မိလေသည်။သူရတွင်ရေဖို့ပြုံးဖို့တို့သည်သူ့ကိုအမြဲလာ၍ဖျော်ဖြေနိုင်ကြသည်မဟုတ်ရကားအချိန်ကုန်၍သူတို့ပြန်ကြသည်နှင့်တပြိုင်နက်မနီးမွေးတွင်တရစ်ဝဲဝဲစောင့်ဆိုင်း၍နေသောစိတ်ညစ်ချင်းသည်ဥအားဝင်၍ပူကပ်မြဲပူကပ်ပြန်၍ဥသည်တေမင်းပီတို့ပင်တခါလေလိုက်သွားခြင်းသလိုဖြစ်လေသည်။သူရတွင်တလားလောက်ကြာသောအခါစိတ်ကိုတင်းနိုင်သမျှတင်း၍ပေါက်တဲ့နဖူးမထူးတော့ဘူးဟုရဲစေးတင်ပြီးလင်ဥပုပ်နေတွင်တောင်ချောင်းကိုဥပုပ်ဆောင်လိုက်သွားလေသည်တာတိုင်းမွေးပင်ကိုမြင်သောအခါအလူဝတ်လက်လိုက်စင်ကတွေးလိုက်ရသောမောင်တီဝကိုတတိယပြီးလင်အော်ပန်းသားမမောင်ဟာဝေဇယနာအတီးကောင်းနဲ့ဟိုဆောင်သမားရက်ကြီးသားကလေးများဖြစ်ရင်ကောင်းပါလေရဲ့ဟုတောင်းတမိလေသည်ဖူးစာနဲ့သည်အဘေကြောင့်အယိုးမိုက်မကလေးဥအားသူမျက်နှာသောမောင်တီဝနဲ့တွေ့အောင်ကူညီမိုင်းမခြင်းမပြုဘဲမတွေ့ကျင်သောပန်းသားမမောင်နှင့်မှမရှောင်သာသည့်အမြောင်ကြားသူရောက်အောင်ကြံဆောင်၍တမင်ဆင်ဖဲရိုက်ပေးလာသည်။ဘယ်သူကိုဘယ်သူနှင့်ဖူးစာဖဲ၍ပေးရတော်တော်မီ။ဘယ်သူကိုဘယ်သူနှင့်ဖူးစာဖဲ၍ပေးရတော်တော်မီမဟုတ်ဟုချင့်ချိန်နိုင်သောညံမရှိလင်လဲ။ဖူးစာနေသည်မိမိရာထူးမှနှုတ်ထွက်၍ပေးသင့်လေသည်။ယခုကဲ့သို့သူ့ဖူးစာမီးရဲကျဲနှင့်တောရန်တောင်ရန်လက်တဲ့ဆန်း၍မနေထိုင်အကယ်၍ဖူးစာနှက်သည်နှက်သားမဟုတ်ပဲလာစားစားအမတ်ကြီးတဦးသာဖြစ်ပါမူမင်းတိုင်ပင်တယောက်ယောက်အားကြည်နှက်လောက်အောင်နေထွက်ခီးစည်းရိတ်နဲ့တကွာ၎င်းသုံးစည်းရိတ်တို့ကိုပါပီးပီးလင်အယုံကြည်မရှိတော့ဟူသောအဆိုကိုအသွင်းခိုင်းဖို့သာကောင်းလေတော်သည်ဥသည်ဘီးမစင်မှန်မသားပဲပိုးတွန့်ပွားဖြူကိုဖိုးယိုးဖျားချုံ၍တီလာယူနေကြသောပရိသတ်၏နောက်ဘက်နားမှခရယုံကလေးပူပုံပန်းလျက်ရှိလေသည်တီလာယူပရိသတ်တို့သည်ဥကိုသာစောင်းမြောင်းကြည့်ရှု၍လက်တို့ခြေတို့တူးနှစ်တူးတီးတိုးပြောလျက်နေကြလေသည်သူတို့တူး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 သဖန်ပိုးလုံနေကြသည်မှာသူ့ချောင်းပင်ဖြစ်မှန်းသည်သဖြင့်ဥစိတ်ထင်း၌အော်ငါနဲ့ရောင်လို့မှဥပုံဆောင်လိုက်လာမိတယ်ဟုနောင်တဖြင့်အင်ကိုသာမြ мян ပြန်ပြေးချင်းစိတ်ပေါ်လာလေသည်တီလာယူပြီးသည်နှင့်တပြိုင်နက်ဘယ်သူကမှနှုတ်ဆက်ခဲ့ပဲဥသည်တယောက်တည်းအင်တို့အလစ်တုတ်လာခဲ့လေသည်ထိုခါမှစ၍ဥသည်နေ့ချိန်တည်းအင်ထဲကအင်ပြင်းတို့တခါတည်းမထွက်တော့ညာညာကြမသာအိမ်ဘေးဘက်ဖယုံစင်နှင့်ချင်မောင်ချန်ထဲတွင်ထွက်၍ဇီးကွက်လောက်ကအညောင်းပြေအညာပြေလမ်းလျှောက်လေးရှိသည်။ပေပင်ကုန်းရွာသူရွာသားတို့သည်ဥကိုမမြင်နာကြသဖြင့်ကြောက်ကုန်းမြို့သူ့ဆွေမျိုးလူရတက်များထံသို့ပြန်သွားကြပြီဟုမှတ်ထင်ကြလေသည်။ဥမှာကဲ့ရဲ့ခုနှစ်ရက်ချင်းမွန်းခုနှစ်ရက်ဆိုသောတရားကိုနှလုံးသွင်းနိုင်သူမဟုတ်ကိုစိတ်နဲ့ကိုကိုထင်သလိုနေပါတော့ကောဟုလည်းသဘောမထားနိုင်။သူပြုမိသောအပြစ်မှာဘလို့အပြစ်ဖြစ်သည်ကိုလည်းမစစ်ဆေးတတ်ကုံရှုံးလျင်တစ်ခေါက်လင်ကုံရှုံးလျင်တသက်လုံးမောက်တက်သည်ဆိုသောစကားကိုဖျားဟောတရားမှတ်ထင်ပြီးလင်လောကတွင်သူထက်အကျင့်ပြတ်သောသူမရှိပြီဟုအောက်မိကနှလုံးမသားရပဲရှိလေသည်မင်းငါဆက်သွယ်ရှင်ဖို့မယ်နန်းလေတင်သည်သာဆိုသောလင်ကားကိုကြားဖူးပါမူသူစိတ်ကိုယ်သူအနှဲငယ်ဖြစ်နိုင်မည်လို့မသိ
ဆင်စစ်တော်ကဦးနိုင်အပြစ်ရှိသည့်ဆိုမှုသူ့အပြစ်သည်ဘယ်ကဲ့သို့သောအပြစ်မျိုးပင်နှင့်လောကထုံးစံနှင့်စန့်ကျင်နေသောအပြစ်ကမှန်မှားသည်သို့တော်ကဘာနီယာမနှင့်စန့်ကျင်သောအပြစ်ဟုရွေးကားမဆိုနိုင်သူစိတ်ထဲ၌လောကထုံးစံနှင့်ကဘာနီယာမကိုခွဲခြားရမသိယုံများမကအချို့သောတူတူငငါတို့ကဲ့သို့လောကဤထုံးကိုယူသည်မျက်နှာတို့တူဦးဖျားကသူ့အပြစ်ကိုသူယူကြုံမရနိုင်အောင်ရှိပြီလေသူထိုကဲ့သို့ဖျားသည
ူချမှတ်ကပူပုံတော်ဤမတွေ့နိုင်ပဲရှိရှာလေသည်။အခန်း၃လောကအလုံးသည်ရက်တည်၍နေသည်မရှိရကပြပင်ကုန်းရွာသို့ဥပြင်ရောက်လာသောမိုးဥတုသည်အစဉ်အတိုင်းကုန်မြောက်၍ဆောင်းဥတုသို့ကူးပြောင်းပြီးလျှင်ထိုဆောင်းဥတုလည်းအလဲကျစုတည်၍နေဥတုသို့ရောက်လေသည်။ထိုနေဥတုလည်းမိုးဆောင်းတို့ကဲ့သို့ပင်တည်မြဲသောသဘောမရှိရကတောင်အောင်ခိုးရှံမီတွင်နှင့်ကစုံနေုံမိုးတန်နီးသောအခါသို့ရောက်ခဲ့လေသည်။ထိုအခါကဥရုဌာနီတဝိုက်တွင်ရခုတ်ကြမီးရှို့ကြနှင့်တောင်သူတို့အလုဆားကြသောအခါဖြစ်သည့်အတိုင်းပေပင်ကုန်းရွာ၏မြောက်ဘက်မနီးမဝေးသောရာကင်းတစ်ခုတွင်မိန်းမငယ်တစ်ယောက်သည်အမိုက်များကိုဆူလိုက်မီးရှို့လိုက်နှင့်အလုများရှုပ်ထွေးလျက်ရှိလေသည်။ထိုမိန်းမငယ်ကအခြားသူမဟုတ်ဥပင်ဖြစ်သည်။အနီးနားရာကင်းများ၌လည်းအခြားသောပေပင်ကုန်းရွာသူရွာသားတို့သည်ကိုစီကိုငါကိုရာကိုကိုရှင်းလင်းတုတ်တိမ်လျက်ရှိကြလေသည်။ဥသည်အမိုက်များကိုမီးရှို့နေရင်တခါတခါရွာဘက်သို့လှည့်၍လှည့်၍မျောမိလေသည်။အချိန်မှာမွန်းတဲ့ခါနီးဖြစ်သည်။အတန်ငယ်ကြာသောအခါ34နှစ်ခန့်အရွယ်ရှိသောအပြိုပေါက်ကလေးတစ်ယောက်တစ်စုံတစ်ခုကိုရင်ခွင်တွင်ပိုက်၍ဥရှိယာသို့လာလျက်ရှိလေသည်။သူနှင့်အတူ12နှစ်အရွယ်ခန့်ယောက်ျားကလေးတစ်ယောက်လည်းအထုပ်ငယ်တစ်ခုကိုဆွဲလျက်ပါလာလေသည်။14နှစ်အရွယ်လုံမငယ်ပွေ့ချီ၍လာသောအရာမှာခက်ဝေးကမြင်ရသောအခါရမင်းရုပ်ကလေးနှင့်တူတော်လဲအမေမနိုးဆို့ရွယ်ကလေးငယ်ကလေးဖြစ်လေသည်။ညီတို့ထမင်းပို့လာတာဒီကနေ့တော့တဲနေမြင့်ပါလားဟဲ့။ဟုပြောပြီးလဲဥသည်သူညီမငယ်ထမကလေးကိုလှမ်း၍ယူလိုက်လေသည်။မကြေးမြင့်သည်သူ့တူမကလေးအားဥစီတို့လှမ်း၍ပေးပြီးလဲမောင်စိန်အောင်၏လက်မှထမင်းထုတ်ကိုယူ၍ရာစီးရိုးအနီးရှိဖလံပင်ရိတ်တွင်ဥထမင်းစားရန်ပြင်ပေးလေသည်။ဥသည်မင်းကတော်အဖြစ်မရောက်ရဘဲနဲ့ပန်းသာမမောင်ထမအမျက်ရခဲ့သောမိမိရင်သွေးဒေါ်ဘူးမ၏မြေဦးလေးကိုယူပြီးလဲမိခင်တို့ဤဝတ်တရားကိုခြေပွန်စွာဆောင်ရွက်သောအပြင်ကိုကျက်အင်းကြီးကိုမရေတရအသာလှမ်းပြီးလင်အဖမေတားကလေးအားနှုတ်တိုက်လေသည်အနည်းရှိသောရာခုတ်သမားတို့လည်းဥရှက်စနုဖြစ်မီဆိုရမမြင်ဟန်ပြုတ်ပြီးလင်နောက်ကြောခိုင်းကနေကြလေသည်ဟေ့ကြီးကြပါဦးကောင်းမကလေးကသူ့ကလေးတော့သူချစ်တာပဲဟေ့ဩဂွက်ထော်နဲ့ပြောမှပြောပါလေကိုရင်သွေးကိုမချစ်ပဲနေပါမလားအေးညီဖြစ်ရင်ကောမချစ်ပဲနေမလားလို့ဒုံမကဒီလိုမပြောပါနဲ့အေးငါဆိုရင်ဘာဒီလိုအဖြစ်ခံမလဲအေးဒါတော့အေးညီကကိုယ်တိုင်ဖြစ်တာမဟုတ်လို့ပြောတာပေါ့ဒါမှမပြောပါနဲ့အေးသူခမညာတနာပါတယ်ပြောလို့သာပြောပါတယ်အေးတကယ်ဆိုတော့ဒီကောင်မလေးမှဒီလိုရွေးပြီးတော့ဖြစ်ရတယ်ဆိုတာငါလည်းတနာတာပါပဲဤသို့ဥနှင့်ဖလံပကန်းတွင်ရာခုတ်၍နေကြသူတစုထဲမှမိမနှစ်ယောက်တို့သည်စကတင်းဆိုလျက်ရှိကြလေသည်ဥသည်တနေ့သောအခါတွင်ဖြစ်ပြီးသောအမှုကိုပူနေ၍အကျိုးမရှိလှုပ်ရှားရှိသောအလုပ်ကိုလှုပ်ချင်းသာမိမိအကျိုးနှင့်ရှင်သည်ဟုစိတ်ကိုပိုင်းဖြတ်လိုက်ပြီးလင်ရာသီသို့ထွက်၍အလုတ်လုံနေခြင်းဖြစ်လေသည်စင်စစ်သောကားလွန်ပြီးသောအမှုသည်လွန်ပြီးဖြစ်သည်လက်ရှိမဟုတ်ပြန်ခေါ်၍လည်းမရကြာလင်ပါများမဖြစ်လေတကယ်သို့ပင်မေ့လျော့သွားလိမ့်မည်ပို၍ကြာခဲ့သောသူကိုယ်တိုင်လည်းတေမင်းနိုင်ငံသို့ကောက်ကောက်ပါအောင်လိုက်၍ပျောက်သွားရလိမ့်မည်ဒီသောတွင်၌သူသည်လိုဖြစ်ရသည့်အတွက်အနီးဝန်းကျင်၌ရှိကြသောသစ်ပင်ဝါးပင်တို့လည်းအစိမ့်ဆူပြတ်ကြသည်မဟုတ်ပန်းမှန်ခြုံတွင်တို့လည်းအဖူးပွင့်မပြတ်ကျင်းရတာကတမအုပ်အော်တို့လည်းပျော်ရွှင်စွာမိတုံမြဲမိတုံလျက်ရှိကြသည်။နေမင်းကြီးလည်းနေ့စဉ်နေ့စဉ်အထွတ်မပြတ်ကျယ်လနက်ခတ်တို့လည်းညအခါထွက်ပေါ်မြဲထွက်ပေါ်ကြသည်။လောကအလုံးသည်တာယာမြဲတာယာလျက်ရှိသည်။သူဖြစ်လေသူတယောက်တည်းထူးပြီးပင်မန်းတော်ကရောက်နေသောအပင်မှကောင်းနိုင်အပ်နီ။ဤသို့တွေးတော်မိ၍လောသူမဟုတ်လူစိတ်တို့သည်အစဉ်ထာဝရဆက်ရပူပန်နေခြင်းကမစွမ်း၍လောမသိ။ဥသည်စိတ်ညစ်တော့မီဆိုရင်လည်းညစ်တဲ့ထက်ညစ်တဲ့ထက်တိုး၍တိုး၍ညစ်ညစ်လာတတ်ပြီးလင်မညစ်တော့ဘူးဆိုရင်လည်းတနေ့တခြားအညစ်ပြေ၍ပြေ၍သွားမည်ဖြစ်သည်။နောက်ဆုံးတွင်ဥသည်သူ့သားငယ်ကိုသူလူသူလေးပါရှိ၌အထင်ခံအမြင်ခံချီးဝန်းစပြုလေသည်။မိန်းကလေးတို့၏တာဝန်ကြီးတစ်ခုမှအရွယ်ရောက်လာသည့်အခါကဘာ၌လူပြိုပြတ်မသွားရအောင်တာသမီးမွေးမြူပေးဖို့ဖြစ်လေသည်။ဥသည်အရွယ်ရောက်ပြီးမိန်းကလေးတစ်ယောက်ဖြစ်သည့်အတိုင်းသူ့တာဝန်မှလည်းအခြားမိန်းမတို့၏နီးတူလူမျိုးအဆက်မပြတ်သွားစေခြင်းကသာသမီမွေးမြူပေးရန်ဖြစ်သည်။ဥသည်ထိုတာဝန်ကိုရက်ရွာထုံးစံနှင့်မညီသောနည်းဖြင့်ပြီးမြောက်စေခဲ့လေသည်။ဤအချက်ကြောင့်ဥမာစိတ်မကောင်း။ဥသည်သူ့ကိုယ်သူများစွာအပြစ်တင်သည်။အများကလည်းသူကဲ့သို့ပင်အပြစ်တင်ကြဖွယ်ရှိသည်။
ตัวยาจะธรรมดาเดียกันมูอู้กูเปียดเจนเลยมีมะเฮาเบจ้าสุดโตธรรมดาเดียดีเบตุเน่เบตุดีเบสีกันยาเป็นลูกสมัยยุ่ยตาดมียาสีมาตา กบ่าอีลูกมิวมาเปียยีปีเมียวสีมีหูตั้มมาทาเจมชีโตจังจีกบ่าอีมีเข็นใส่กุมลุนสนายโตอู่ดีปั้นหลามมาเอาบ่อจะใส่หน้าอีตู้ยินตุยเลโก้เป็นมาเช็ดเช็นตะลุลุพี่ดีเทียดอเลยเส้นเสกอาลงโตมีเข็นโตอีจะมาได้ใจเช็คเข็นตีตาพี่เลยดีอเบจ้าตียาตานี้หูมูตางเอโก้โนว่าเอาใต้ช่วยพี่ดีนาวตู้เชนายเมียวจีปีเลยอโตจะจารีใส่ยื้อจีเนปีโต อาจารย์เจนพันพันอายาปยาจีนั่นโชคดีต่อจังจีมาเจมเนี่ยมองใส่เอาหนูมองมาเนี่ยเอาดีตุลุจุงมากเลยกูนู้ใจปีเลยเอ็งดูเปลี่ยนใจเลยดีอู้ดีชาเรนัยเล่าเสียงชีโตเล่ามีอาโก้สักการเล่าปีนาวยันนี่หน้ายังตุ้นใจจวบยังไงเลยดีเอ็งดูยาวต่อขาเย่เข่งอายาอยู่ท้องแสงกูจู่ลมมีเว็บปุยยาต่อปุ่มเฮาเบ่โชว์ปูแทะสามยาสว่าปูเกตอนี่ยามาปูเนี่ยจุยาเลยดี ปันตามาเมาเนี่ยพี่มามีต่ออปูมาพี่อากระโดดต่ออปูมเฮาเบ่ตุ้มยาเกยมีสู้ยพี่ยาต่ออป้าอปูพี่ยาตาพี่เลยดีเกยวยอู้ดีเกยมีงอมีตุ้มชีต่อลูตุ้มมันนี่ดีโจ้จีนัยนี่ยาดีพี่ปามูปันตามาเมาเนี่ยจู่ลมมีเชงโอเชคูลาวใส่มะกางพี่มีมะเฮาทบียนเล่อู้พี่ยาตีอุโมโกตบ้าต่อตุลูกาตาเมเกยจ้าเบเน่จ้าหาธรรมจ้าเบ่มาแซมาบูหูไว้เว็บย่อจ้ามีสู้ต่อ อูดีเลี้ยงปูจะมาปูเจมีทูเจ้าทูปูโกป้าปูหูสู้เจมพี่ตีตัวยาจ้วยอูดีมโมปปันเนี่ยเองตัวพี่ยาวตัวที่ขาจ้วยตัวยาต่อปูมากาธรรมจ้าปูนี่ยามาปูพี่เลยตัวเจ้าตัวสบารู้อีเทมีเชโกมีพี่เย่พี่ต่อตามันยาปูป้าปูมาเข้าเชทูจ้วยปูนี่ยามาปูกาชามาเข้าตัวโนซูตางเอกเลยดีชาเรมาเปลี่ยนจ้วย นี่ปูมีอยู่เปลี่ยนฉันนี่มึงก็เพี้ยนในจำปีดีตัวตาเงี้ยนี่มึงก็หูจ้าตีเนี่ยจะพยายเนี่ยอู้หมาเงี้ยใช่กูสิเปลี่ยนน้องมวยแค่ตะเกียดูเมื่อเราเมียเป็นเจ้าอยู่ตัวเลยดีอู้ดีปั้นตามาเมาเนี่ยมันเจ็บมันเจ็บปองเต้นแค่อาหมายาตัวกลีพี่อยู่ฉันมีเจ้าเจ้ามีเจ้าหนูดีจะมาเข้าเชียงเปล่าเกวี่ยตัวจ้าเลยดีเบจ้าสุดโตจะได้ปูย้ายอยู่ยาตัวตาเป็นเพี้ยเจ้าเจ้าน้องจะได้ลูกจีส่งยาไหนเจ้ายังเป็นย้ายอ
ည်းဖြစ်နေရသလားညီမရှက်ဘူးလားဟုဘယ်သူကပြောပြောဥသည်နားဝင်လိမ့်မည်မဟုတ်မိခင်တို့မိသည်တယောက်တည်းသောသားကိုချစ်ခင်ယူရမည်အတိုင်းဥသည်လည်းမိုးမမြင်လေးမမြင်ချစ်ခင်လေသည်ငါသားဟာတတိတ်ပုံဖြစ်မိတာကိုဒင်းကအထုပ်အပိုးနဲ့တတ်သိလိုက်ခံပြီးငါရှက်ကိုတမင်ခွဲတယ်ဟုယခင်ကသူ့သားငယ်ပေါ်တွင်စိတ်ဆိုးမိတယ်လို့ဖြစ်ခဲ့ခြင်းတို့လည်းတိမ်ပုတ်ကိုလေးတုတ်တကဲ့သို့ပျောက်လေသည်ကလေးသည်အရွယ်ကလည်းနုဥဒုကလည်းပြင်းသောကြောင့်စိတ်ကူး၍ရနိုင်ပုံမပေါ်ဒေါ်ဘူးမားနှင့်ဥလိုသည်တငင်နာအုပ်စီကြပ်ပဟုံးချွေးထုပ်စီဇာတိဝင်ကစသောစီမီတို့စီမီရှိလိုဖြင့်တသည်များပသည်များအမျိုးမျိုးလက်တဲဆန်းကြလေသည်တို့ရတွင်ဥဤမျက်စုသားရွှေဥဒီကအကဲ့ရဲ့ရက်ဆက်သောဤလူပြင်း၌အဆက်ကွဲခံကဆက်လက်နီလိုသောဆန္ဒရှိပုံမရဥဒီတားငယ်လေးမတတ်တာသဖြင့်အိယာရဲတွင်တလူလူတလင်းလင်းနှင့်အိတ်မပြောနိုင်ပဲရှိလေသည်အမိုင်မောင်တို့သည်ကြောက်ချင်းမတောက်တခေါက်တွေးတောချင်းစသည်တို့ကိုအားပေးတက်မြဲဖြစ်သည့်အတိုင်းညနေတကောင်တိုင်းအောင်အိတ်၍မပြောနိုင်သောဥအားအမျိုးမျိုးဖုံဖုံတွေးတောမိစေလေသည်အော်ငါသားကလေးဟာကင်မွန်လေမတက်ရသည်နမေလေမမက်ရသည်ကန်ဆိုးကန်ဆိုးနဲ့သာပြောင်းခုန်နေရသည်တယ်အခုနေများမတော်လို့ဖွက်လွဲဟဲ့ဖဲ့တိမ်များသွားရင်ပြီးပါရောနို့ပြီးရင်လည်းရှင်မပြူရသေးဘူးအပေလေးပုံကတက်ရှာတော့မှမဟုတ်ဘူးထမရဲ့တစီပြီးရောက်သွားလို့တစီမင်းကြီးကဟဲ့နင့်ဖေဘယ်သူလဲဆိုရင်ဘလို့ပြောရှာပါမလဲနုစာရှာရင်လည်းဘယ်သူသွားလို့တိုက်ပါမယ်တစီများဟာထမင်းလုံးတစ်လုံးကိုတော့နေရောက်ဥပဲ့ထမ်းရတယ်ပြောတယ်။အော်ငါသားကန်ဆိုးလေးဆိုရင်ထမင်းလုံးလေးများတွေ့အောင်တော့ထမ်းနိုင်ရှာမှမဟုတ်ဘူးတစီပြီးမှနို့လေဆိုရတော့မှမဟုတ်ဘူးပြီးတော့ညကြီးမင်းကြီးမှတရဏဂုံလဲဘလို့တင်ရပါမလဲတရဏဂုံမတင်ရလို့ငဲပြီရောက်သွားရင်ငဲခွေးကြီးတွေကအဆွေကြီးတွေကလည်းအပြောဖူးကြီးတွေလောက်ရှိရပြောတယ်ငါသားလေးမှဘယ်မှလည်းပြေးနိုင်ရှာမှမဟုတ်ဘူးမြတ်စွာဘုရားတပည့်တော်မမပြည့်ရှိရင်ပေးခြင်းနဲ့အပြစ်ပေးတော်မူပါဘုရားတပည့်တော်မခံမမယ်တပည့်တော်မသားကလေးကိုချမ်းသာပေးတော်မူပါဘုရားအစာရှိသဖြင့်အမျိုးမျိုးအတွေးခေါင်ကနေလေသည်ပေပင်ကုန်းမှပန်းသာခင်လေးထံသို့ဥသွားရန်ထသောနနက်လေးနာရီအချိန်လောက်တွင်ကန်ဆိုးကလေးသည်ဥဤသားအဖြစ်နဲ့ဆက်ကနေရဖို့ရှက်သည့်အလားဘဝတဘာသူပြောင်းသွားရှာလေသည်ဥသည်ကလေးအလောင်းကိုနန်းကရှုပ်ကားနှင့်တဲထန်စွာငူကြွေးလေသည်သူညီမနှင့်မောင်လေးတို့လည်းသူနှင့်အတူဝိုင်းဝန်းကငူကြပြီးနောက်
အမကြီးကျုပ်တို့ဖို့တူကလေးတယောက်နောက်ထပ်မွေးပေးပါဦးနော်ဟုတောင်းပန်ကြလေသည်ဥမာသူ့ကလေးအလောင်းကိုတရဏဂုံမတင်ရဘဲနဲ့မြုပ်လိုက်ရမည်ဆိုသဖြင့်ဖုန်ကြီးသွားပင့်ရကောင်းမလားသွားပင့်ပြန်လင်လဲအချိန်မီပါမလားအကယ်၍မီးပြန်လင်လဲလူဖွဲတန်းရံမပါသဖြင့်ဖုန်ကြီးကပင့်လို့ရမရပါမလားဟုတွေးတော်ပြီးနောက်အကြံတစ်ခုရသဖြင့်စိတ်အနှဲငယ်ဤသွားလေသည်ထိုအကြံမှာသူကိုယ်တိုင်ဖုန်ကြီးကိုစားတရဏဂုံတင်ရန်ဖြစ်လေသည်အိမ်ထဲတွင်သူ့အမေနှင့်အဖေတို့မရှိခိုက်တွင်ဥသည်ညီမငယ်မောင်ငယ်တို့ကိုခေါ်၍မိမိတက်သမျှမှတ်သမျှပေလင်ကတန်ကာလင်ကတန်တို့ကိုရွှေ့၍ကြပြာကြရာတရဏဂုံတင်လေသည်လက်တန်တရဏဂုံတင်၍အပြီးတွင်ကလေးငယ်တို့ကအာမဘန်းနေကြလေသည်ပြီးလင်မကြေးမြင့်ကအမျှယူတော်မူကြပါပြုဟုအော်၍မောင်စိန်အောင်အမှုရှိသောကလေးငယ်တို့ကတာသူသုံးကြိမ်ခေါ်ကြလေသည်ဤသို့ယသိစိတ်ဖြင့်တနနကုံတင်လိုက်ရပြီးနောက်ဥသည်သူ့သားငယ်ကလေးအပေကိုရောက်တော့မီမဟုတ်ဟုယုံကြည်ကသားငယ်၏အလောင်းကိုမြုပ်နှံတကြိုလိုက်လေတည်းအခန်းဆက်လေလောကမှာမမဖူးသောရှိနေမသေးဖူးသောစေတမမရှိကောင်းစွာတင်ကြားအပ်သောရှိနေနှင့်ကောင်းစွာလ ీల အပ်သောစေတမတို့ပင်မမပဲမနေနိုင်ခဲ့သောအလျင်းတင်ကြားလ ీల ခြင်းမရှိသောကျေးသောသူမှအရင်ကလေးဥမှာအဘေမှာမမဘူးပဲခံနိုင်အနီသူရတွင်ရှေ့နေနေစေးသမားတို့မှားသောအခါသူတို့ကိုယ်တိုင်ဘာမျှမနစ်နာအမှုတယ်နှင့်လူနာတို့မှသာနစ်နာလေသည်ရှေ့နေသည်သူမှားသည့်အတွက်အမှုတယ်အားရှေ့နေခါပြန်၍မပေးစေးသမားလည်းသူမှားသည့်အတွက်လူနာ၏သမားချေကြွစေးဖိုးဝါခါကိုမယူပါဟုမညင်သူဖြစ်ရာရှေ့နေနေစေးသမားတို့မှဘယ်နှခါပင်မှားတော်လဲမထောင်းသာသူရတွင်ဥ၏အမှားကကိုမားလျင်ရှေ့နေနေစေးသမားတို့၏အမားမျိုးကဲ့သို့သူများခံရမည့်အမားမျိုးမဟုတ်ပဲကိုမားလျင်ကိုသာခံရမည့်အမားမျိုးဖြစ်ယုံသာမကတခါမားလျင်နောက်နောက်ကိုပြန်၍မရသောအမားမျိုးဖြစ်လေသည်ဥသည်မလိမ္မာတခါမိုက်စမြဲမှုတခါမိုက်မိပြီးနောက်လိမ္မာ၍လာလေပြီတို့ရတွင်လိမ္မာ၍လာသောအခါတွင်လိမ္မာကျိုးနှက်ဖို့ဗာမျှမကြံတော့သည့်အလားပြုတ်ပြင်၍မရနိုင်သောအခြေကိုတွေးမိတိုင်းကြေကွဲဖွဲ့ပင်ကောင်းလေတော့သည်တနေ့သောနေ့ကင်းတွင်ဥဒီကောင်းဖြည့်ရင်နဲ့သူအဖြစ်ပြတ်တို့ကိုစဉ်းစားမိလေသည်လောကတွင်ကိုကောင်းရင်ကောင်းဘယ်မှမရွေ့ဘူးဆိုပါလျက်အဘယ်ကြောင့်သူ့မှာသူကလျက်ပေါ်လော်လေရသည်မဟုတ်ပဲနဲ့ဝေလူကိုနှက်ကုန်မှပြန်လာသောညတွင်အပြိုဘွားမှအအိုဘွားသို့ရောက်ခဲ့ရလေသည်နောက်တစ်ဖန်အအိုဘွားသို့ရောက်ရုံတွင်မနေရသေးပဲကန်ဆူကလေးကထက်ချက်လိုက်လာပြီးလျင်မိခင်ဘွားသို့ရောက်အောင်ပူရလေသည်လောကကြီးသည်ကြိတ်ခက်တဲ့လောကကြီးပါကလားဘာမျှကိုဖြစ်စီခြင်းတလို့မဖြစ်ပါကလားတနေ့တွင်လည်းပင်နီးဟုအမှန်ပင်မပြောနိုင်တော့လဲသူကိုယ်တိုင်ပင်တေရအောင်မှာပါကလားဥသည်ဤသို့စဉ်းစားပြီးလျင်ထိတ်လန့်ခြင်းများစွာဖြစ်လျင်ရိုးရိုးမမိုက်ကလေးဘွားမှစဉ်းစားစဉ်ခြင်းတတ်သောမိမကြီးဘွားသို့ရောက်လေသည်သူဤအဖြစ်အပျက်အတွေ့အကြုံတို့မှာရက်ရွာကသာမကဲ့ရဲ့ဘူးဆိုပါမူတက္ကသိုလ်ဆရာကြီးထံ၌ပညာရည်တို့တောက်ဆိုးရသည်နှင့်သာတူပေမည်ဥဒီအိမ်၌သူ့အမေကိုကူညီလောက်ကင်စရာရှိသောအလုပ်ရာထဲ၌သူ့အဖေကိုကူညီလောက်ကင်စရာရှိသောအလုပ်များကိုမနာမနေလောက်ကင်ပေးခြင်းမှတပါယခင်အပြိုဘွားကဲ့သို့အပြင်အပသို့အလေအဖက်ထွက်ခြင်းအလေးမရှိသဖြင့်သူ့အကြောင်းကိုပင်ပေပင်ကုန်းရွာသူရွာသားတို့မေးစားပြုလေပြီသူ့ရာတွင်သူ့အကြောင်းကိုသူများကမေ့နေကြပြီဖြစ်တော်လဲသူ့စိတ်ထဲတွင်မူကားအိုကင်းထဲမှချကစားမုတ်ပြားတလက်ကဲ့သို့ပူပူနွေးနွေးပင်ရှိသေးသဖြင့်သူ့အကြောင်းကိုသိနေသူလို့ရှိသောအရက်တွေနေနေသမျှကာလပတ်လုံးသူစိတ်ကောင်းနိုင်တော့မည်မဟုတ်သည်ကိုသိလေသည်သူစိတ်ထဲ၌တဖွာဖွာဖြစ်ပေါ်နေသောလိပ်ပြာမလုံသောအာယုန်တို့သည်ကာလအတော်ကြီးရှည်ကြမှသာပြုတ်ပနိုင်လိမ့်မည်သူ့အကြောင်းကိုဘယ်သူမှမသိသောအရက်တွေမထင်မရှားသွားလာ၍နေရသောလောကကြီး၌မသိခင်ပြပျော်နေရလိမ့်ဦးမည်ဟုလည်းမျှော်လင့်မိလေသည်ယခင်ကအဖြစ်ပြက်များကိုအကျွဲ့မဲ့ဖြက်စီဖြက်တောက်ပြစ်ခြင်းမပြုဘဲမိရော၍ရနိုင်လိမ့်မည်မဟုတ်အကျွဲ့မဲ့ဖြက်စီဖြက်တောက်ပြစ်ရန်လည်းအဝေးသို့ပြေးမှသာဖြစ်နိုင်မည်ပေပင်ကုန်းတွင်ဆက်လက်နေ၍မကိုက်ဥသည်ဤနည်းဖြင့်သူ၏ချက်မြုပ်ရက်ရွာကိုချစ်လျက်နှင့်ခွဲရန်ကြံရလေသည်သူအကြံမမြောက်ခင်အတော်တွင်၌လည်းအပြိုရည်သည်တခါပြက်ပြီးလျင်နောက်ပြန်၍ကောင်းမလာနိုင်တော့ဘူးလားဟုလည်းတခါတည်းအောင်းမိမိသည်တရှိဝတ္ထုအလုံးတို့သည်ပြန်လဲထူထောင်တတ်သောသဘောရှိရကားအပြိုရည်တစ်ခုတည်းကြာမှအဘဲကြောင့်ပြန်လဲထူထောင်နိုင်သောသဘောမရှိပဲနေလိမ့်အပ်နေ။ယခင်ကသူ့ဇလံကိုလုံချုံစွာသာဖုံးပြထားနိုင်သည်ဖြစ်ပါမူပျက်စီးသောအပြိုရည်ကိုပြန်လဲထူထောင်၍ပြကျင်သောဆန္ဒပင်ရှိလေသည်။တို့ရတွင်ဘူးတရား၏အပေါက်ကိုပိတ်လို့သာရနိုင်မည်။လူတယောက်၏ပါးစပ်ကိုကပိတ်ထားဖို့ခဲယဉ်စွာသူ့အကြောင်းကိုသိသူမှတစ်ယောက်လည်းမကနှစ်ယောက်လည်းမကတကြိတ်လည်းမကနှစ်ကြိတ်လည်းမက
แต่ยัดจะอย่าลงพิลีดีดูพิยาอุอีอูบีมาเปียวผู้จะมาเยสันลีสันจวนแต่โจเน่ลอยามีวันจันลีแก่ตัวยาสวาขี้ยาบุมชีดอาจารย์ชอบมุ่ยมีตาพิลีดีแต่สาวมูลาแต่ยิ่งจะต่อตายาดีอาคาตมีอาจวนอุอีเส้นนั่งดีนิสัยยาแต่เป็นประมาณจูมาจักกุยเชื่อมิวจะจ่าเลียชีดีทุกใครจวนเป็นเงาเมียวเป็กขี้ต้องดาวลาวีดอชาเป็นสุขวานีจับบุมาอีตั้งเงี้ยจะมาเดียวกา มีเบ้ก้าวไล่ยังอู้กูลุ้นเชนลุ้นนายดีเจ้าเนี่ยลุ้นจงจวนสาบานไล่เลยยะอู้มาชิงเงาจงจวนชีดูเนจ่าเลยดีชาเป็นสุยาดีเมียกงมีหนึ่งวีดีตัววีสิเจนเดาไม่ได้เลยตัวตอนหนึ่งวีดีเมียกงอาจารย์กูชาเป็นสุสีกาตีนายมีมะฮู้ปุยเทียนช้างตัวอีเดรนดีปุยเจี๊ยบยันสวนแนบยันต่อเลยอู้แกตัวมาเทียนช้างตัวจีตัวตัวมากเลยอีเดรนมาตัวเนยตัวอยู่อาตองตะการเนี่ยเมียจะกะจวนนาย โอ้ลีตจอบพี่ต่อเลยชัวเปียนชั่วมีตินเนจับยายเนี่ยเจ้าเปียนลีรอดีชัวเปียนสุดูมีเบ้ก้าวไล่มีอูดีอยากเห็นปัญหาเขียนลีจันโนซีมิวซาตัวดีปัญหามิวซาเสวยอูมาเข้าจอบเออเตอูเสียตัวมาอูดาพี่ลีดีอูดีปัญหาเสสับยาบุบามยันเนี่ยไม่อยู่กับสาจันโนซีมิชิโรจิอายี่ปีอะไรอากาศเทนอปัญหามิวซาโดตัวปุ่มมาดีตัวตมีสิ่งเดียวเป็นลูกพี่เนดีกูตีเพียงปัญหาเสจ้าเนี่ยเสวย ยังกาตีกาเราลีเดอร์มาเปียดอจีมีบ้านสกาหน้ามาเท้าตาตะเก่าเนี่ยจู่ลู่จ้วยเล่สุดดอกเจ้ามีบ้านสกาหน้าเท้าเนี่ยกะแต่เมียเจ้าสาวจู่ดอกยาวดีสุดดอกเจ้าเนี่ยจะกว่าปูมารูจุ้ยจีเล่ปีจีตะแถมแม่มาตีดีซาดอกเจ้าเมียกูเล่อาบังอายินตันตันเนี่ยตะเส้นขันในไงยี่เจ้าโฮเสียและเด็บเป่าซาเกดูวันจีสิมวารอจีอูดีสิมิวอัศม้ามีอยู่ปันตาสกุเป็นสิงนาตะลุลุพี่ต่อเล่ เส้นเสดอกาตุยอปาเส้นเนี่ยจวนเส้นมาสีงอมเจจ่าจีเบจ้าสุดดอกชาเป็นสุดดูมีเบ้ก้าวไล่จีเจ้าเนี่ยเจียมมาทูชาเป็นสุดดีมูลาปันดามิวเนี่ยนิสัยสวัสดิ์ชีจันจ่าดีแล้วก็จวนลู่ลู่ดียี่บุยอาเพียงเชี่ยนเอาหนีเกดีอู่ดีเลยยี่บุยอาเจ้าเป็นพี่ดีปันดามิวเปิดตัวเกยี่ยาวยี่มีตัวบาดชีดอปันดาเสวยจูดาเต็งโอปีจีพี่ตะเกดูพี่สีจันดูยาวใจยาดีมะฮู้ปันดาเสจวนจ่าน้าสวยพี่ดอตุขมีกูรันเลยชีเต็งจวนนิเคียดีเ
င်းစီကပျော်ရွှင်ခြင်း၏အရာတာကိုခံလိုသောနိယာမသဘောပေါ်ပေါက်လျက်ရှိသည်မှာပတ်လည်ဝန်းကျင်တပည့်နွယ်ပင်တို့တွင်ရာသီလိုက်တက်လျက်ရှိသောတည်ရီတို့ကပင်အရှုံးပေးရမလောက်ရှိလေသည်အခန်း15ဒုတိယအကြိမ်သူမိဘများထံမှထွက်ခွာလာခဲ့သောအခါတည်းကမြောက်ကုန်းမြို့မှပြန်လာခဲ့ပြီးနောက်3နှစ်ခန့်ကြာသောအခါဖြစ်သည်ထိုအခါသူအသက်မှာ19နှစ်20ခန့်ရှိပြီလာတုံပတုံအရွယ်တက်သောအခါဖြစ်၍အလွန်တရာကြီး၍ကောင်းသည်ရှားပင်စုရွာသည်ရိုးမတောင်ချီတွင်ရှိ၍ပပတ်လဲတွင်ခင်နန်းကုန်းတန်းများဖြင့်ဝန်းရံလျက်ရှိသည်ရွာသူရွာသားတို့သည်နှံအလုတ်မြေဘဲအလုတ်ဖြင့်အသက်မွေးကြသည်အချို့ဝါဆိုင်သူများလည်းစိုက်ကြသည်ကျောင်းတကာဥထုံးပေါ်နှင့်ကျောင်းမှဒေါ်အေးမေတို့သည်ငွေကြေးအတော်တောင့်တင်း၍နန်းနှင့်မြေပဲအလုတ်ကိုအကြီးကျယ်လုပ်ပြီးလျှင်နန်းစီနှင့်မြေပဲစီများကိုအရှိတ်သို့ပို့၍အရှိတ်မှလက်ဖက်ရှမ်းဖက်ခေါ်တနက်ဖက်ကျန်တကာစသောရှမ်းကုန်များကိုယူဆောင်ရောင်းချလေသည်အရှိတ်ဆိုသည်မှာယမဲတင်ပျော်ပွေမြို့ကိုဘကိုးယိုးမ၏အနောက်ဘက်တွင်နေထိုင်သူတို့ကခေါ်ကြသောအမည်ဖြစ်သည်ဒေါ်အေးမေသည်ရခင်တို့ကဒေါ်ဘူးမနှင့်ကောက်ဆိုင်ဖို့နွားကြောင်ဖက်ဖြစ်သည်ဒေါ်အေးမေကိုဥနှစ်တကွသောယောက်ျားမိန်းမလှုပ်သားတို့ကဒွေးလေးမေဟုခေါ်ကြသည်ဒွေးလေးမေတို့အိမ်တွင်ဥနှင့်မတိမ်မရိပ်အရွယ်အခြားမိန်းမလှုပ်သား၄-၅ယောက်ရှိသည်အချို့လှုပ်သားများသည်အလုတ်ချိန်ကုန်သောအခါကိုယ့်အိမ်ကိုပြန်ကြသည်ဥနှင့်အခြားမိန်းကလေး၃ယောက်မှာအိမ်နောက်ဘက်ကတင်းကုတ်ကြီးရဲ့တွင်မြောက်ဘက်အစွေ၌အခန်းကာယူနေကြသည်တင်းကုတ်ကြီးတောင်ဘက်အစွဲတွင်သူတယောက်တည်းအခန်းကာ၍နေသောရက်ကြီးသားလူလင်ပြိုတယောက်ရှိသည်ဥတို့အလုံးမှာမြေဘဲခင်းသို့ရောက်သောအခါမြေဘဲကောက်ရသည်အိမ်၌နေသည့်အခါနွားစာကြွေးခြင်းနွားစာပြောင်းယိုးစင်းခြင်းနွားစာနှမ်းဖက်စိန်ခြင်းသူတို့အရက်တွင်နှမ်းဖက်ကိုနှစ်ဘက်ဟုခေါ်သည်စီစုံမောင်းခြင်းရွာတောင်ဘက်ကချောင်းထဲရှိလက်ရက်တွင်များတွင်ရေခတ်ခြင်းစသည်တို့ဖြစ်သည်ဥသည်ရှားပင်စုရောက်သောအခါသူ့အကြောင်းကိုသိသူမရှိသဖြင့်
Lepia long chin chow the chow. To yua yi piagro, daya, pio mui pui, gong chin chow the chow. Pio shun chami do sei bolia. Tegay suro, loka jiha, imitan nijinsia gong no loka jiba gla hu, ao mi mi lady. Namia, the jamia, joawa nido, nanua uyen no bin, e lubang lao, pio shun pui, gong lay mi maho hu, timmy lady. Sensei doga, shabin su yuadi, yung yu mui mai sensei ui shido, shuma down namia go no can pule. Anipa winch and she can now go nandole. Then the head, the mo, gogo, saddle, the bim, European, will we sasa the sasin lia she be le. Jordan, carda, let that no piele. They am a safe chili door down, sing the lone chemi genu way, gowny da pity. Down gong chaiwan, saddy do de, a tat that though, out that don't pier, udo ho, dikalia she do, lazing lay dang limiago, shusha ya gently le. Gogo da jamma than swan see him hobe. Sang the long gule, jilin, shun beyond sea lady. Do pia, pony jai, main jai, gala dam yane, la lam yam taido. A jue gown no pity, the she loga ji, say bind to soup yado. Uma, loga night, sella ye, pipio ji, niludo, sana, bobo lami, sudo. At all wem ho. Udi, do po mangwe kin. Mashuimo, man nan say no ne. Nan li nai louder, ayaga tayu, nibu can I see ya, the nakago, tutu ji, beja yai bilian. Then they sat cuckoo, come bound yet, me be cow yan, loo at the down below, sadi logo, shoe way. Willy willy, a change way, me be kindle, doa lady. Dolandre, me do mia, gay, choche, me do machine here. Say pure limp your light, the timiago, the jojo, he or you, suja lady. Udo ne, the drink go ten needle, yet see that lulim beauty. Down the car, Utum borrow near to, then need to the pew loudre. Me be kindle, lie you la bile. Do go right, me be cow the ecadre, cow you. The cardian, the zone to kudo, a jan shidi la. We bear can go legal. We bear kaldumia, me gedo, kalja di gulagal. The out yaw, me mia lao, yaw, kalnai jadi gulagal. Say sasa, lie you, tita lady. Told Lulim Biodi, Wiglim yane, a yodoin, pulo limashi. Badi bada, nilu shidi. Udi, shabin su yaw di chinga sayu. Mumlimi, inga tala yu. Nyale, niwin yi dio a chima, pianya doja. To Lulim Pio E, yo ye, bong mango, to come ya gong swam a miyati, the needle a car, udi, me be gowny yin shing at the pian, zibin outen tado, she woot him a ye dao yan doado a car, to Lulim Pio D, Manimuwe, Nabu chonsa a jiggly night, sa palian needy go to ya lady, to a car, uma, yasim yan up ya yi doa lady, a bay down sudo, to yetida Lulim Pio go, Beronga who a day time of your night dole, you can a dreaming put the lulu she do jounty. Di Lulim Yanago, Namian Pubare, Bedonga Mim Puba Lame, who Hubaga Ledre, Dibaga Ledre, Duilia, now sounding the dear lady, to Lulim Bioma, a chadumaho, Banna Kilita, Simu Samatwakin, Baby and Gong Yadre, down down to Lule Lysenga, Yessi the Maila Duendre, do name Yessi Jai Jai Pudo, a chitu, Sounsia, Mount Diwabin Pilady. Hi, the carpent, Gujo Navy. Ma jango, tu ti gong no ma be, hu, tui to mi bi lian. U ma mia swa, sing me tam mata pi mi lady. Mia si pi pi, mia na pi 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 ni do chow. Tu po mia ga ben, shi mi yue. Hey gong ma, ni pa pi la la le, e. Ni mia na chi ya la ma gong ma bu, hu, wai yue mi ja lady. Pa ma ma pi ba bu, e. Ni bu lo kao ne ga, mu lo lo ba, hu, u ga ling bio lady. U di, tu say te ga, ong lo, ong bu yue ni do le. Mong di wa ga mu, tu go, a lien ma mi bo ma ya de pi. A name is Say the Daya Ya Lady. Udi now so night, to do it, to ne, to ya lady. Dre bonga, run low body. Do ya drink a tinga, now lady. A bed out a tame now ginga, you do it, to ne, ma do ya lady. Miago mudo, miao pumi gada. You could get umia, mounty one, do la ya me sudo. A dying tello, to go ne, go garb and pile me. Gong po a tinga, a gong can I me do ne, lueke ya yue. Bissing, ava, key lung go no a kajama. A gong can I me do go la yu do ya jenga. Pusa, neti. Ugo, long jenny do di. Pusa, neti, a jiza, than lo la lizwa. Udi, mounti wa a jowney, but that yu, me mea, so zan chim a pube. A moment, a mame, ni nai the mea, choza yu ni lady. Duga, ni nai dole, do net the cane, a poor, manasa yama ni nai. Danga do a car, udi. Momo ne, so so a yawan lady. A pure tommy ghetto, me pinny kaidre, manasa yama. Hekama u, a bla, a soji shi de rabe, who no be lay, Mount de wa a down dogo, legatoga, she lo the kedo, the toto pure lady, to a kaidre, a tap on a yama, a pure jali be pit the pier, Mount de wa de yamana lai jaya. Hekama,
ยีกูดีว่าจางกูตีลาเอ๋มาตีบ่าวเอ๋ยีโลพยอมาตีมาบ่เอ๋ตัวยาจีมาเอ๋ซึซึมันเอ๋เว่บาลูมยาดีโดจีตองจีเร่ลาบีเซียนเย่ขันเนียมันไม่ตีบูป้าป้าเฉชาชิไลด้าตูดีลานีรากาดีโลเอ๋ตูเพกาหูมิวลากากำแทนเสียจีอูพิโอเดนเน่เอ๋วิซาลีบาลีเนเน่ป้าป้าชีเอ๋ตูเมตาต้องยาวชีเอ๋เอริตาต้องยาวเทมเอ๋โดกูดีว่ากาเงยซงเน่เอ๋ยี่กูดีว่าบาดอง่าเหรอซึมเทบาเน่อีบาอีง่ากูดีว่าเบท้าไล่บาดอดีรู้สูรง่ากะวันเน่ตัวบาอุเมตู่กูจีซงกะกูมากาเรอีเย่อะคูบูเอซูลาบาลาไม่ตีบาอีอองบีลูมิ้วอุบผิดตัวบีเรอีบีเอผิดบาเล่เมอีเอเอเฮ้เดบีเอเดบีเอเดเอร่าอองบีลูมิ้วอุบผิดตัวบีเรอีเย่ตู่กูแลกูตุระกะรอทีเน่มาบีเออองเรอีตุรุยังคงกล้าจ้องมาในตะเรอิงเล่จ้องพี่บาลเลยแม่นั้นสิเย่กล้าเลยอิงเล่เลยกล้าบ่เอี้ยนี่อะเลยกูดีว่าก็รอตัวมิ้วอุดรีบารีเลยไม่รู้จิบูเลยบีเอรีบารีไม่เอาจิบูเลยมีเบรีแน่หน่วยจีเบตที่พี่เอาเล่าจินตะเรอีจานเน่ตู้พี่อะเลยจ้าพี่เลยมิ้นบ่เบรูสูบีดูสิมานั่นจีนี่มีเบจีนี่นั่นตีนี่มีเบก้าวนี่สีปุ่นนี่สมบ่เอ๋อะไรรู้ตุติชะชาน้าเลยเอาน้าตีนีราเร่เอี้ยตูกายัดจีตาเลยพี่เจ้าลุยจัดเทกาเลยพี่ต่อดุลีเมรุกาเลยตูกูตียีไปเร่เอี้ยกูดีว่ากาพี่สาวตีเลยเจ้าเนี่ยเอี้ยยี่ยาวมาตะขามามาตีดีบุ๋นเนาะให้กาวมาไอ้เปล่าเอี้ยพี่ว่ามามาส่งดีบุ๋นมาไอ้ที่บ่าวเอี้ยน้าทางนี่บ่าเร่พี่ว่ามาตัดเสียบ่าตูตะกูลากงลากูเปลี่ยนเมย์เปล่าเร่เอี้ยเย็นๆตรุ่ยยัดจีโกไล่เลยยายก้าวมาเว้ยเนาะให้ก้าวมายีก็ไล่มาเลยจะมูล่ะยีตาไล่เลยว่าเอ๋งารอโต๊ตุมาบิบิโต๊มาเว้ยหนีจะมาเด้ยัดจีมิ้วจีเนี่ยโต๊หลูหาเนี่ยไม่โต๊บาบูโต๊โต๊ไม่โต๊โต๊เอ๋อละกาไล่ย่าเลยสู้เน้ดล่ะเอ๋ยยังกงนุมันตะลีโลไล่ปู่ซ้ํามาสู้ยพยาเลยพูยายอมหอบูล่ะเอ๋ยีอ่ะพยาเลยพูยเองเลยอู่เลยตู้จินดีเลยทะเนะดาร่อเอ๋ตาบ่ญาติมิบ่เปียวเสียชื่อมะเลยงาก็รอย่าเย็นเนาะฉั่นจีบ่เอ๋กูก็บ่ช้องน่ะไล่โลตลอดจาร่อญีโหดินผิดลามาหุบปี้ผิดนี่แม้ยัดจีต้าฤาจောက်เสียก้าวเน่เอ๋ญีโหบดูเปียวโลญีอ่ะยัดจีต้าฤาจองติณียาล่ะเลยเอ๋ยญีอ่ะสาตุ่ยล่ะงาตุ่ยล่ะดีโลบ่เอ๋ตูเปียวหลูเปียวเน่เปียวย่าล่ะบ่เอ๋ยญีห่าเปียวตันจาเน่สู้ยังมหันเทบ่าวเอ๋งาเปลี่ยนละอองส่องมาอ๋อดีรอยัดจีตาสุราพาเลสุเรอจังงาเปียวปะบาเมยาวเมกโกเสยยดูเลปุเตนอูปอร่อมีสุทะเพียงอุติยัดจีตาอจังโกรีกาเสยยมพ่วนนายเมชีเลติโทนาอุติมะนั้นไสโนติมะงวยเคมะชวยมုံโนนี้ตุเปิมันโนตอตุมะกลีโตอิธรรมดาอไดตะคูคูเนนิชัยสวาไอเปียวจาเลติโทญะตวยตรุเนียวติบลูไอ่แมญาเมมัดจาติโกกามัดตันตินทาเชมชีฤยมะติยาอะคันสะชาမောင်တီဝသည်ကွာကြတော့လူလင်ပြိုတူဖြစ်သည်အများလို့တော့အလုတ်ကိုမလုတ်တော့သူမှာကွာကြသူဖြစ်သည်သူစိတ်တွင်ဂုံပကာသနာကိုလုံးလုံးအလိုမရှိဂုံပကာသနာကိုလိုလားသူတို့အဖို့တွင်မင်းအာနာကိုဝေစုဝင်၍ယူရခြင်းဖြစ်သောမြို့အုပ်ဝန်ထောက်လုပ်ရခြင်းတတ်မင်္ဂလာရှိသောအလုံးမရှိမင်းအာနာကိုဝေစုဝင်၍ယူနိုင်သူတို့မှာဂုံပကာသနာတသက်ကိုသာရကြသည်မဟုတ်ငွေစလည်းကောင်းစွာရကြလေသည်ထို့ကဲ့သို့ငွေစလည်းရကြောင်းပကာသနလည်းရကြောင်ဖြစ်၍ဆွေဆောင်ကောင်းသောအလုတ်ကိုမလုတ်ကျင်သောသူမှာ ग् ွားကြသူမဟုတ်လျင်လောကတွင်အဘယ်မှာ ग् ွားကြသူရှိတော့အံ့နီဤသို့ဂုံပကာသနနှင့်ငွေစကိုသာကိုးကွယ်ရာဟုမှတ်ယူကြသူတို့သည်ယုံကြည်ကြကုန်သည်မြို့အုပ်မင်းမောင်မကနှင့်မြို့အုပ်လောင်းကိုသူရန်တို့သည်သူတို့၏နောက်ဆုံးဝေးသောညီထွေးမောင်ဒီဝကိုကောင်းစွာ ग् ွားကြသူသူဖြစ်သည်ဟုအတိမှန်ပြုကြလေသည်တို့ရာတွင်သူတို့၏မွေးသားဖခင်ဥပြိုးတင်ကားမူလောကတွင်ဂုံပကာသနကိုလုံးလုံးပြစ်ပယ်၍မဖြစ်တော်လဲဂုံပကာသနတစ်ခုလည်းကိုလည်းဧကောဓမ္မောထား၍မဖြစ်သည်ကိုဟုတ်မှန်သည့်အတိုင်းစင်ကြင်မိလေသည်သူဖြစ်ရာမောင်ဒီဝလှုပ်ပုံကိုင်းပုံကိုဗာမြပြစ်တင်ရှုတ်ချခြင်းမပြုကြငါသာကြိုက်လိုသာလို့အဖေတတ်နိုင်သမျှကုင္ကြီးစောင့်ရှောက်မယ်ဟုအီစီစွာပြောကာဥဖြိုးတင်သည်တာထွေးမောင်ဒီဝအားနှစ်သိမ့်စီလေသည်မောင်ဒီဝ၏အကူနှစ်ယောက်တို့သည်မောင်ဒီဝကိုအထင်သိကြသည်
မောင်တီဝါကလည်းအပြန်လှန်သဘောဖြင့်သူတို့နှစ်ယောက်ကိုအထင်မကြီးမောင်တီဝါသည်ယခုခေတ်စကားနှင့်ပြောမိဆိုသောဒီမိုကရေစီစိတ်ရှိသူဖြစ်သည်မရှိနွမ်းပါလှောက်စားကင်စားတောင်းသူလဲသမားစသည်လို့ကိုသူတို့လည်းငါလိုသွေးနဲ့ကိုတားနဲ့ကိုယ်တွေပဲငါနဲ့သူတွေနဲ့ဘာမှမထူးဘူးဟုယူဆလေသည်ပြကြတော့သဘောအားဖြင့်စင်စင်သုံးသက်လို့တော့နှလုံးဖြင့် အဖော်ကိမဲစွာနီလိုသောဆန္ဒလေးရှိလေသည်တို့ရတွင်စင်ရဲသူစင်ရဲသားတို့နေပုံထိုင်ပုံပေါင်းသင်းဆက်ဆံပုံစသည်တို့ကိုဟုတ်မှန်သည့်အတိုင်းသိရစေခြင်းအကျိုးငါရှားပင်စုသူရောက်စားကတကိုယ်ရဲခွဲ၍သူ့အကြံနဲ့သူတကိုယ်ချင်းပါတိပါတာနေခဲ့တော်လဲသူ့အကြံကိုကောင်းစွာစင်ချင်မိတင်နဲ့တပြိုင်နက်တကိုယ်ရဲခွဲ၍မစားတော့ပဲ အားလုံးသောအိမ်သူအိမ်သားများနဲ့ဖော်ရွှေစွာနေပြီလျှင်ထမင်းစားသောအခါ၌လည်းအားလုံးစားသောထမင်းဝိုင်းတွင်ဝင်၍တခါတည်းစားပြရစေဟုဦးထုံးပေါ်နှင့်ဒေါ်အေးမေတို့အားပြောလေသည်ဖြစ်ပါမလားကိုတီဝါရဲ့ကိုတီဝါတို့ရက်ကြီးသားတွင်နေပုံထိုင်ပုံကတမျိုးဒွေးလေးမေတို့တောသူတောသားတွင်နေပုံထိုင်ပုံကတမျိုးပဲဟုဒေါ်အေးမေကကန့်ကွက်တော်လဲမောင်တီဝါကနားမထောင်အကျင့်ရသွားတော့အတူတူပဲနေမှာပေါ့ဒွေးလေးမေရဲ့ဟ
送到五一面那多拉文谷，明明是小鸡面呀来的，一哭五五单谷扎扎嘎，李丹心里哈百度把雷虎，都叫三月么几个多嘞，都单里嘎都面单内么住不，啥啥啥啥内七十二里白虎多，阿妹咪个不来的，毛地娃谁转，五个面多卡，都个阿面不把嘞。白眉面扑把泪不泪，胡傲眉眉泪滴。深夜度深夜大路内，来电两电小下月里多卡。忙着挖水砖，一看啊，都落不来。前面对面开着面的，阿婆老撇的个小米沙飘来的。老生砖深夜度深夜大路马来，路大面边撇鼻梁，看对脑路路一这么大阿呆。谢谢阿招你追脸谢月。我是阿招你嘴脸，我这都亲眼过注意来的。苏老头这边嘛，深夜大内路强大呼吁，谁管管下快月可查到嘞？阿们阿片不面么查，把面么出去？面貌看几转，路苗家面一泥土，几把路脸这酷酷个阳痿泡嘎马达偏来米个低的片，毛地洼的，来出牙出皮西面个，直接阳痿泡嘎那样站立内里的。谁先拉米油拉泥片晒表真个？谁无耍奥德计算哪来皮嘛？一股吃饱泥土个东表演医院在水的片，阿姨可乌不得站要秘密等查查到英里边牙个，阿拉哈达么皮西呗？阿老奶奶来呀晒表泥站路过来，唯有继续练水里的。毛地洼的，一看都哈都一站超越泥身个。蛮难洗，蛮危险，蛮水毛弄捏着挂，捏一卡捏一卡，乌冲暴露，印度老来源老渣多，最多都美国瑞格路包砖，吃地来么好，毛地来么好，前年毛弄谁家基地奶茶生意大势力的，都沿着乌要拉多卡，一看下给都没你肉呗，看等到路都阿巴。没娃里路呢，婆婆爷爷也要问问你的来的早。我家嘞，偷偷躲到阿姐没娃里路车段，他打没边，他对那里真早的早。一看那最不面部是个真早的早，湖山那盘山真早的早，噶那大西包噶，地那边啥不来的？阿伯给都忙着话，地那边长个地下的泥湖木，都别少几多卡。客人给都少吃没杯，没杯没把刀，得吃面大酥月，几点么好呗？看面那面的泥噶，没水面毛嘛，啥都没杯没有。吃的面个面部虽然老老把酥的，得啥来没有面的瓜？阿哥个拉帮表白路，没有个的受胆气。但某个民意票路吃炸肉，啥是高压烟鬼？收啥么面？啥到脑部这块肉硬，你先拉动撇到，而且里个优雅的千肌肉骨大，吃得来来滴滴个主要到长的。忙着挖一吃吃来嘛，请你这面大撇的一片，看毛身乌，头里苦到，而且了么，这到都忙里路的。พยาตจามาลูงากูสาวนาพิบาสีดองากูสาวนาพิบาสีดอหูได้จะคูใส่จีนายายกานิจามีโลมติตัวอย่างจวนมองดีว่ามาอาเกยวยไปตู้ปอมามาใส่มืออุบะเบยยัดได้ใส่เพียเช่นนาเปียงตาแม่จะแม่จีดีมหูเบย
တမင်ပြောကဖက်၍ကုသဘူပိုးရန်တီးသည်ဖြစ်ပြီမူနောက်တိုးမောက်လေးဥကိုစောင်းချိတ်ရန်တီးသည်ဟုယူဆဖို့အကြောင်းရှိလေသည်အပေเจ้าဆိုသောအိမ်တွင်နွားစာစင်းရန်အလုံးနန်းဖက်စင်းရန်အလုံးစသောဥလုံးရန်တောက်တူမရအလုံးများကိုသူကကြီးဥဆောင်လှုပ်ထားနှင့်သောကြောင့်ဖြစ်သည်ထို့သူလှုပ်ထားခြင်းမှာတစ်ခါလဲမကနှစ်ခါလဲမကငါးခါ၆ခါလောက်ရှိသောအခါအဘယ်မှာဥသည်မရိပ်မိပဲနေနိုင်တော့အပ်နည်းဥသည်ထိုးသူရိပ်မိသည်နှင့်တပြိုင်နက်မြင်ရသူနှုံချီချီဖြစ်စေရန်သွားကလေးမပေါ့တပေါ့ပြုံးစစ်စီလှုပ်ပြီးလျင်ဒီကလှုပ်ဆရာရှိတာတွေကိုဒေဝလှုပ်ထားနေတယ်လားဟုလူကနေရေလာမြောင်းပေးလှုပ်လိုက်မိလေသည်မောင်ဒေဝသည်သူ့အကြံပေါ်သွားသဖြင့်အနေငယ်ရှက်ကူရှက်ကန်းဖြစ်ပြီးလျင်အလုံးစရာဘယ်သူလှုပ်လှုပ်ပြီးတာသာလူရင်းမဟုတ်လားဥရဲ့ကိုဒေဝကအာအနေရင်ပြင်းလွန်းလို့ဟုယောက်ျားတို့မာယာတဲကူဖြာဖြင့်စကားဖာလိုက်လေသည်ဥစိတ်ထဲ၌ဩသူခမရရှက်သွားရှာထမရဲ့ငါနဲ့ရောင်လို့မှမိမိပလေတယ်ဟုအာနာသွားကနောင်တာဖြစ်လျက်တေချောင်းကိုနောက်ထပ်မပြောဘဲအမတ်တမဲ့နေလိုက်လေသည်ညနေပိုင်းရောက်တော့ကသူစိတ်ထဲတွင်မကောင်းသေးသဖြင့်ဥသည်ဩဇာပင်များအောက်တွင်တယောက်တည်းရှောက်ကကိုစင်စားသည်စင်စားစင်စားကနေလေသည်ထိုခိုက်တွင်မောင်ဒီဝသည်သူ့အခန်းထဲ၌သူ့ဆောင်ကျုံညှင်းလျက်ရှိသည်ဥသည်လေဟုန်ကိုတဤစီး၍လာသောမောင်းတန်များကိုပီတိသုံးမနာတာဖြစ်စွာနားဆွန့်လျက်ရှိလေသည်ခတ်ဝဝေးကနားထောင်ရခြင်းထက်ခဏနီးကပ်၍နားထောင်ရသောပို၍ပင်နဝင်ချိုလိတ်အောင်မည်ဟုအောက်မေးမိသဖြင့်မောင်ဒီဝ၏အခန်းနာသို့နောက်ဘက်မှတခိုးကျင့်တခိုးကျံခြေတံမကြားအောင်သွားကနားထောင်ပြန်လေသည်နားထောင်၍ကောင်းမီအလုတ်တွင်စောင်းစရာသည်စောင်းပြီးရက်ပြီးလင်တင်းကုတ်တွင်ကထွက်၍လာလေသည်ဥသည်သူ့ကိုမောင်ဒီဝမမြင်စေရန်ကြပြာကြရနွားချံပတ်သူပြေးလေသည်ဘာလို့ထွက်ပြေးရတာလဲဥရဲ့ကိုဒီဝကိုကြောက်လို့လားလိပ်ပြလေလှလွန်းလို့လိုက်ဖမ်းတာပါကိုဒီဝကတော့မကြောက်ပါဘူးအနို့ဘသူ့ကိုကြောက်လို့လဲဘသူ့မှကြောက်လို့လည်းမဟုတ်ပါဘူးကြောက်တော့လေကြောက်တာပေါ့ဘာလို့လဲဘာကိုလို့လဲမပြောတတ်ဘူးထမင်းအိုးတူးကုန်မှာစူးလို့လားဒီလိုလဲမဟုတ်ပါဘူးဒါဖြင့်လူပြည်မှာနေရတာကြောက်တယ်ပေါ့ကိုဒီဝပြောတယ်လို့ထားပါတော့ကိုဒီဝလည်းပဲဥလိုပဲလူပြည်မှာနေရတာကိုခဏခဏပဲကြောက်မိတယ်လောကမှာလူရဲလို့ဖြစ်နေရတာသိကြောက်ဖို့ကောင်းတာပဲဥမကြောက်ဘူးလားကြောက်လွန်းလို့ဒီအပြင်တစ်ခါတလေတွေးတော့မတွေးဝင်ဘူးကဲဒါကိုတော့ထားပါဦးဥဟာဘာလို့ငငယ်ရွယ်ရွယ်ကလေးနဲ့ဒီလိုလေးလေးနက်နက်အကြောင်းတွေကိုတွေးတတ်ရတာလေဥသည်ရုတ်တရက်စကားပြန်မပေးဘဲနေလေသည်ဒါဖြစ်ရင်ဥစိတ်ထဲမှာရှိရာကိုဒီဝကိုပြောပြစမ်းပါဘယ်သူကမှကိုဒီဝမပြောပါဘူးကိုဒီဝသိကြလို့ပါကိုဒီဝပဲကြည်ပါလားလောကကြီးကမစမ်းဘူးလားတစ်ပင်တွေကလည်းသူတို့ကြည်ရတာနေရာတကာပဲသူတို့သိကြတဲ့မျက်စိမျက်နှာမျိုးတွေနဲ့လူမြင်ရင်မျက်လုံးပြူးနေအောင်ကြည့်တယ်လို့ပဲချောင်းလေးတွေရိုးကလေးတွေကလည်းငါတို့ကိုခဏခဏလာပြီးကြည့်မနေကြနဲ့ငါတို့မကြိုက်ဘူးဆိုကြတယ်လို့ပြီးတော့မင်းပြန်ခါတွေကိုလည်းကြည့်စမ်းမအောင်တစီတန်းကြီးနက်ပြန်ခါပြီးရင်နက်ပြန်ခါရင်မယ်အနည်းဆုံးကတ်နေတဲ့နက်ပြန်ခါကြီးကပြည့်ရစိတ်ခေါင်းကြီးလိုပဲသူကရှေ့ဆုံးကသူ့နောက်တစ်ခုပြီးတစ်ခုလိုက်လာကြမယ်နက်ပြန်ခါဘူးစုခွတွေကလည်းကြီးစင်ငယ်လိုက်စီနေလိုက်ကြတာသူတို့ကြည့်ရတာလည်းတိတ်ကျက်သီးထဆရာကောင်းတာပဲပြီးတော့သူတို့ကနင်တို့တတိထားကြနော်ငါတို့လာရင်နင်တို့တေမဲ့ဘက်နီးနီးလာပြီးသားမှတ်ကြလို့ပြောတယ်လို့လို့ပဲဒါတွေစဉ်းစားလိုက်တော့လူပြည်မှာလူရဲလို့ဖြစ်ရတာတိတ်ကြောက်စရာကောင်းတာပဲဒါပေမဲ့ကိုဒီဝါတို့မှာတော့အခုပြောတဲ့ကြောက်စရာတွေကိုစောင်းတန်နဲ့ဖျောက်ပြီးလောကကြီးကိုပျော်စရာဖြစ်အောင်ဖန်ဆင်းနိုင်လို့တော်ပါရဲ့မောင်ဒီဝါသည်ဥပြောဆိုပုံတို့ကိုကြားရတော့အခါအာအာသင့်ကားနေလေသည်သူစိတ်ထဲ၌ဥမှာကြေတော်သူမှရိုးရိုးအာအကလေးဟုအောက်မေ့တော်လဲဥပစံမှထွက်လာသောစကားတို့မှစိုက်ရေးစရာတူဝတ္ထုရေး၍နေလေသလားဟုထင်မှန်ရှာလာအောင်ရှိလေသည်ဥသည်ပန်းသားမမောင်ဤတက္ကသိုလ်တွင်ကျောင်းတက်ရမကြာခဲ့တော်လဲအတွေ့အကြုံပညာရက်တွေစုံခဲ့၍ယခုကဲ့သို့လောကကြီးအကြောင်းကိုနှက်ဆက်ကြေပွန်နေခြင်းဖြစ်သည်ဟုသောအကြောင်းရင်းကိုမောင်ဒီဝမတွေးမီစပါလဲစကူပြန်မရလဲတခုလဲဟုဆိုသည်မှာဒီဟာကြောင့်ပင်ဆိုသလိုမသိဥဤကိုနှစ်မွန်ခဲ့ရခြင်းသည်စိတ်ဖွံ့ဖြိုးခြင်း၏အကြောင်းဖြစ်လေသည်မောင်ဒီဝသည်မိဘကုံနှင့်လည်းပြည့်စုံသည်ပညာကုံနှင့်လည်းပြည့်စုံသည်ငွေစလည်းပြည့်စုံသည်သို့ဖြစ်လျက်အဘယ်ကြောင့်လောကကိုငင်းငွေရသနည်းဥသည်နားမလည်နိုင်အောင်ရှိလေသည်သူ့အဖို့မှမူလောကကြီးကိုငင်းငွေဖို့အကြောင်းကောင်းစွာလုံလောက်သည်မောင်ဒီဝသည်တောလက်ချေးရတွင်ရောက်၍စင်ရသားများနှင့်ဒူးတူပေါင်းဖက်လောက်ကိုင်းနေရသည်မှမှန်သည်သူရတွင်သူနေရခြင်းမှမလွဲသာ၍နေရခြင်းမဟုတ်သူ့သဘောနှင့်သူနေခြင်းသာဖြစ်သည်သူပြန်ကျင်သောနေ့ပြန်နိုင်သည်သူမလုတ်ကျင်သောအလုတ်ကိုမလုတ်ဘဲနေနိုင်သည်
Now, Tomu, Yamu, Sadi Logo, Nali Lado, Akale, Yamabi, Dren, Jojado, the Tiji, the Uu, Pieto, Shao Yui, a kind can, a sea can, a piece on it, Logama, season, Shishi, Niago, Lanley, Shidi, Dupi Balia, a beta, Mounty Wadi, Loga, Dren, Mapio Muya, Lidani, Udi, Mounty Wat, Jango, Massenza, Taong, Shi Lidi, Mounty Wagale, U Jango, Tuyimaya, Ido Apia, Mounty Wane, Uruma, Tiao Jang, Tiao, and all Champeta, Yao Yega, Nijaya Lidi. Udi, do ye do me the pian, shin lilia shiaga, do go do a mere totiga da ni lady, do ya dre, do ye a year like Dalia shido, say da do go, toti handa nile mim, hoti a pickuga, gonswam ye me de, Udi, a gimba do pie, do the mounty wa ghetto, a sasa, comido, pinyashen, une, nisa nipo, kayen the a pickle, dreamy die, say lilia shi lady, deny the night, mounty wadi, u say nalo yung any di go, me lady. Papillo, mine yadale. Bama pietelurum hobau. Go down go, dreamy rane, she lay on low. Ba down ya down, da lauton, she lini yarale, uye. Go de wagule, this am yasi, oh. Ba down ye lurole, to treat to tomb hobau. Dia go de wado loop, in ya think quimia kero. Sasai yama, ba mamma think namalero. Go pico, go, one emi lopa. Oh, ta jala. ถ้าเจ้าเพียงว่าไม่ได้บ้านเนี่ยอู้เย่กูที่ว่าที่เอาลงชีวาตีเลยอู้ปิงยาเต็นเจนยังกูที่ว่าเต็มไม่บ้านเองเลยสาเต็นเจนนั่นละตุรียาตีเจนเต็นเจนนั่นละแต่เชิงขีดตากูเต็นเจนนั่นละกูที่ว่าจะทำยังกูที่ว่ากงเต็มไปไหนมาเลยดีเว้ยจีจ้ามาเต็นเนื้อลูเลี้ยดบูจ้ามาอโม่เต็นเดลูนี่มาบอกูที่ว่าเย่โอ้อู้กะจีลูมีมาจอดมาจอดเสมาเนี่ยปิงยาสุระเงี่ยร้องตาเต็นยามเอง จีเอ็มเต็นยาบูลงชีบาบูไปรอเต็นเต็นเต็นเชนเนอคามเต็นยังจะตาจีบาเบ้จะนี่แต่ละประกันไปยืมมาเลยสุดเดือดวุ่นยากกังกังเนี่ยมันเต็นผู้ตาลูราบ้าไก่อู้จะเก๋ฮ่องกบีเลยไล่ลาบีโอ้อู้ที่เจ้าชาทาไล่เสมากูที่ว่ามีดาวกูเยอะเสมาอู้อู้จะเก๋ปัญญาเต็นเจนนั่นละเต็นเชนยังกูที่ว่ายาสุยงกูสาบีเต็มมีเม่ดีอะดีกาเรียหัวกาเรียเล่าหนีบ้านเอง อู้ก้าลูกเยอะวะจักรเดชจะเซ็นเช่นพี่อันนี้ตลอดลูกบ้านเนี่ยที่อาเอลีอู้ว่าพี่ลูกตาพี่ราบ้าอู้เลยจะขาดเลยหรออะคู่อู้ตีบีดาเถอะป้ามาปูบีมาตีเจมบูป้าลูกปูมาตีเจียราเลยอู้เย่ตีลูกเลยป้ามาทุ่มมามาเข้าไปยาส่วนเทมาเลยตุลูกูลูพี่จะจ้าราเบ้ตีรอป้าทุ่มเลยอ๋อแล้วก็จีมาตีลูกจีบาราสูบีใส่มะกาวยาอยู่ไหมชิมาเบ้ตาพี่อู้ป้ามาตีเจมูบ่ ใช่ไหมอู้เต็นจะน่ารอเลยใช่ไหมเร่อู้ประมาณสุบาร์โรบาลูนี่เหมือนจีฮะก้าวเนื้อลุยอ่ะมาก้าวเนื้อลุยอ่ะจะย่าเนื้อลุยอ่ะมาจะย่าเนื้อลุยอ่ะตัวเลี้ยงกูปีย่าทะเลสุดเลยจะเอาไม่สุดเลยเนาะเต็นจะมาเย่ดีลูกอู้เต็นจะเนี่ยปีย่ามีจ้ารอไปจังก้ามาเต็มไปมามาเข้าไปอู้ป้าจังดีลูกมาเข้ามาให้ด้วยชอบย้อนหนีทะเลอู้ดีป้ามีอาสักแบบยังมาไปไปจังลีกูยังควรเทน่าตายอยู่ย่าสาวปุ้ยปีเลียนนั่นเลียชีเลยดีมองจีว
ောင်းမိပြီးလင်တော်အီးမေထံသွား၍တွေးလိမ့်မယ်ကိုဒီဝါဟာလူမအမျိုးချက်မအယိုးဆိုတာကိုယုံရဲ့လားဟုမေးလေသည်ထိုအခါတော်အီးမေကအမေမောင်ဒီဝါလားမောင်ဒီဝါကလူတစ်မျိုးကလေးတော့သူမိဘတွေသူ့အကိုတွေနဲ့တူတာမဟုတ်ဘူးလူဆိုရင်အတူတူပဲဗာမျိုးတွေညာမျိုးတွေမလူချင်းဘူးဆိုပြီးတနေ့ကတောင်ပြောနေသေးတယ်နန်းစိန်ဟာသူကောင်းမျိုးဆိုလို့သူကောင်းမျိုးဆိုရင်ပဲကောင်းကောင်းကောက်မှာမဟုတ်ဘူးနေရာမကျဘူးလို့တော့ပြောသေးတယ်တော့ပြီးတော့တနေ့ကလည်းဒီရုပ်ကောင်းကကောင်းလေးတယောက်လာပြီးသူ့ကိုခိုင်းချင်တာခိုင်းပါလို့ပြောတော့မောင်ဒီဝါကဟဲ့ကောင်းမင်းမယ်ဆွေတွေမျိုးတွေရှိတယ်မဟုတ်လားလို့မေးတယ်ဒီတော့ကောင်းလေးကမရှိပါဘူးဗျာကျောက်ဟာတကောင်ကျက်ပါလို့ပြောတယ်ဒီတော့မောင်ဒီဝါကအေးငါကဒီလိုကောင်းမျိုးမှကြိုက်တာကွာမင်းနေရာကျမယ်ဟိတွေးလိမ့်မယ်ဒီကောင်ကိုပြောင်းယူဆင်းခိုင်းပါသူ့အတွက်ကျွန်တော်ကြည့်ပြီးပေးပါမယ်လို့ပြောတယ်တော့သူကဆွေကြီးမျိုးကြီးတဲကပါလို့ဆိုရင်လက်ကားနေရင်မျက်မုံကျိုးနေတာတော့ဟုပြောလေသည်တော်အီးမဲအီးစကားကိုကြားရပြီးနောက်ဥသည်သူ့မျိုးရိုးစာတိအကြောင်းကိုတော်ရတွင်ထိုး၍ထားရလေသည်
ti a chao ko amat tamae ne bazat ka lut kane thot ma twa ti ko be tu ko tu jesu tin mi le di thu nao maung dewa a kae ko khat chi pyan daw a kha maung dewa ga tu ko tabo cha yu ni chin di tu ko ma thin sha daw ji daw tu ma kle ti ya hu mat yu ni chin chaung da phit ti ko tu ya le di